สงเกตปูมาชีนีเดียตัตวาอารมณ์บริเปมาเลเปมุดูมาเลดูมุนับจะมารีมาเลนับจะมามุเตียงคาระเย่ยูปิมุเอามาชีนีเดียเอาวุรุเตียงคาระเนเปรุตวาดูพยาชีเนพิสิกาพุทธายะหานาริยะนอกทุกขุติเตชะอาปิโคโลเนเนียจะรออาติงคาระเนมิรุสุตุปุพเพมุมะสิเรเนมิรุติโรติงคาระติงคาระเนอาติงคาระโขเวยะเอรติงคาระซอตุปุพเพมุโกราหอกละเฮมะมาเอรดูมาปุพเพมุคันเนยะเรပါပြုပြမှုတွေတော့ကံရဲ့ပြုပြမှုတွေတို့မြေခံရဟုတ်လားဗျာပြီးတော့သိရဲ့ပြုပြမှုဓာတုတ္တိယပြီးတော့နောက်တို့အင်းတတိယကဥတုရဲ့ပြုပြမှုပတုထာကအာဟာရရဲ့ပြုပြမှုဒီသုံးမျိုးတို့ဒီလေးမျိုးနဲ့ရှိတယ်ဒါဟုတ်တို့သင်္ခါရလေးမျိုးလို့သာဟာဆိုရဗျာပုက္ကလာဟဲ့မှန်ပါဗျာအဲ့တော့တို့ကံကဘယ်လိုပြုပြနေတော့တို့မှာရှိနေတဲ့လက်ရှိဆိုရင်ကိုယ်နဲ့နှုတ်နဲ့တို့ဒီကနေ့လှူရှားမှုနဲ့မနေ့ကလှူရှားမှုတူရမှန်ပါပါဗျာဟင်မှန်ပါဗျာအဲဒီကနေ့လှူရှားမှုတော့မစားခင်ကလှူရှားမှုနဲ့စားပြီးတဲ့လှူရှားမှုတူရတူပါပါဗျာအဲဒါတော့တို့ကိုယ်နဲ့နှုတ်ပြုပြင်ပေးနေတာတို့တာလေမှန်ပါပါပြီးတော့စိတ်ကလည်းပြုပြင်နေတာဟုတ်ခလားမှန်ပါစိတ်ကလည်းဟိုဘလောက်ပဲပူပြင်းနေနေစိတ်ကအေးနေရင်ပူမှန်ပြီဘူးရမှန်ပါပါဘလောက်ပဲအေးလွန်နေနေအဲစိတ်ကပူနေရင်ချွေးပြန်နေဗျအဲစိတ်ကလည်းပြုတ်ပြင်းပေးတယ်ဗျမှန်ပါပါဟင်ဥရဝရောအမြဲပြုတ်ပြင်းပေးနေတယ်ဟာရကရောအဲငရုတိစားတဲ့နေ့ရဲ့လှူရှားမှုနဲ့ဟိုတခြားရင်စားတဲ့လှူရှားနေလူနိုင်ဘူးပေုံကြီးစားတဲ့လှူရှားမှုနေလူနိုင်မှာမလားတူနိုင်ဘူးအဲ့ဒါကိုတို့သင်္ခါရလေးမျိုးလို့ခေါ်ဟုတ်ကလားဗျာမှန်ပါဗျာအဲ့ဒီသင်္ခါရ၄မျိုးထဲမှာတို့ဒီဘဝတစ်ခုတစ်ခုရဖို့ရလဲဒီကံတွေကဒီသိတ်တွေကဒီသင်္ခါရတွေကပြုပြင်ပေးထုတ်လိုက်တာပါမှန်ပါဗျာတို့ယူလို့ရခဲ့တာမဟုတ်ပါဘူးဟုတ်ကလားမှန်ပါဗျာသူပြင်သူပြုပြင်ပေးတော့ထုတ်ထည်ဖြစ်လာတဲ့တို့ဒီဘဝရောက်တဲ့ပုဂ္ဂိုလ်လည်းပဲအဲဒီဘဝကိုရရှိနေတဲ့အသက်ပိုင်းခြားကာလလေးကိုตุจินตุขาเลเนตุปุจินไปเนียบาเรกังหอกล่ะครับครับเออบวงยาปูยาแลกังเตยอุรุอาระลีบาเนปุจินไปเกหอกล่ะครับเกเปียนตุจินล่ะดาแลเปียเมลุจินมาเรโลโซเรอะติงคาระเนเปจิเตนิพพานตวามะโซเลดีลีมิ้วเปเปียนตงชาครับครับหอกล่ะครับเกအာဒီလေးမျိုးပဲပြန်လုံချားလိမ့်မယ်။မှန်ပါဗျာ။ဟင်မှန်ပါဗျာ။တင်ဟိုတို့ပါတော့ရေချောင်းဖြစ်ခဲ့ရှုံပေလို့ရှိရင်ရေနဲ့ပြန်ဖေးရတယ်လို့ဟုတ်ဗျာ။မှန်ပါဗျာ။ကံညောင်းဖြစ်တဲ့ရုပ်တဲ့နာမ်တဲ့ကိုလည်းကံနဲ့ပဲပြန်ဖေးရောလိမ့်ကြ။မှန်ပါဗျာ။သိကြောင်းဖြစ်တဲ့ကံတဲ့အဲရုပ်တဲ့ဟိုရုပ်တဲ့နာမ်တဲ့ကိုလည်းသိနဲ့ပြန်ဖေးရလိမ့်မယ်ဗျာ။သူအာရကြောင့်ဖြစ်တာတွေလည်းဥရုအာရနဲ့ပြန်ဖေးရလိမ့်မယ်ဗျာ။ဟုတ်ကလား။ဟင်တို့ရှုံစွာရေချောင်းပြစ်တာတယ်လေမှန်ပါဗျာအဲရေချောင်းပြစ်တဲ့ရှုံပြီတော့တို့ဘာလို့ရသလဲအရင်နဲ့ပြီးမှသူနေလားတို့လည်းအဲ့ဒီတိုင်းသာကိုလို့လို့ရတယ်ဟာကိုပြန်ပြတ်မှပြင်မယ်မှန်ပါဗျာတို့ဘေးကပြတ်ပြီးလို့ရတာမှန်ပါဗျာဟင်မရပါဘူးဟင်ကိုရုပ်ကိုရှင်းဖို့ကိုထုတ်ကိုဖြီးဖို့ဒါပဲရှိတယ်မှန်ပါဗျာတို့တတ်နိုင်ဘူးမှန်ပါဟင်ဖရာလည်းတတ်နိုင်ဘူးဖရာလည်းတတ်နိုင်တယ်ဆိုအကုန်လုံးကိုဖြီးပေးထားခဲ့မှာပေါ့မှန်ပါဟုတ်ဗျာမမဟိနောက်ကကိုလုတ်ခဲ့တဲ့ကာရှင်သိရှင်ဥရုရှင်တိုင်းကိုတတ္တိကိုဖြီးစရာရှိကိုဖြီးစရာရှိတော့ကိုချီရင်ဖြီးစရာရှိတဲ့ကိုဖြီးရလိမ့်မယ်မမဟုတ်ကလားဗျာမမအဲ့တော့တို့ဒီအတိတ်တုန်းကတို့ဓာတ်တွေကိုပဲလို့ပြုစုပေးကြတယ်လေဒီလူပေါင်းဝါရဖို့ရကောင်းမှုဆိုပါပြီဒါကောင်းမှုပဲသာပြောတာပေါ့လေမမဟိတေချာတို့โอ้ตุกังนี้မျိုးလို့ခေါ်မှာပေါ့ဝယ်ကံသိုးတစ်မျိုးနဲ့ကံကောင်းသုံးမျိုးလို့ခေါ်မှာပေါ့ဟုတ်ကလားမှန်ပါဆိုတော့သူခွဲလိုက်တဲ့ကာလကျတော့
ပါကူတူတမျိုးနဲ့ပုတူသုံးမျိုးလို့ဒီလိုခွဲပါပါဟုတ်ကလားပါပါအာကူတူတမျိုးသွားတော့တို့ဒီခုနကဟိုကံချက်ပြီးငါပက်သားတာခေါ်တယ်ရှင်ဟုတ်ပါဗျာဟင်ပါပါဒီသူတဲ့တာချင်းတို့ဥသာယူချင်းဆိုတဲ့တောင်းပြီးအမဲ့ဒီသားတွေကိုမတောင်းပြီးနိုင်လို့ဟုတ်ကလားပါပါဟင်ငါတို့ကြီးတဲ့ပုဂ္ဂိုလ်ငါကောင်းစားပြီးရောဆိုတဲ့ပုဂ္ဂိုလ်သမားတွေပါပါဟုတ်ကလားပါပါကံချက်ပြီးငါနိုင်တာမှမများငါတို့
တဖက်ကလည်းတဖက်အာယုံကိုလူကျင်သောအာကြီးတဲ့အတွက်ဘာသူဘာမှမမြင်တော့ပဲနဲ့ဖြစ်ခြင်းအဖြစ်ဆိုလုပ်တဲ့ပုဂ္ဂိုလ်မျိုးတွေဟုတ်ကလားဟင်အဲ့လိုပုဂ္ဂိုလ်မျိုးတွေကံပက်ပြီးဟိုကံဖြစ်ပြီးတော့ငါပက်ပါသူ့ကြတော့အာပုဒ္ဒကံလို့ခေါ်မယ်ခင်ဗျာပါပါရဲ့ဗျာဒီပါပါရဲ့အဲ့ဒီကံကိုပြုလို့နဲ့ပြုလို့ကျိုးလို့နဲ့ပုံကိုလည်းပထမစိတ်ကတော့စဉ်းစားရတယ်တင်တယ်ပါပါစိတ်ကစဉ်းစားရတယ်ပါပါရဲ့ဟင်ဘယ်နေရာကိုဘယ်လို့ဘယ်နဲ့အဲဘယ်လိုလို့တော့ဘယ်လိုရနိုင်လဲဆိုတော့ဟောပထမဆုံးစိတ်ကစဉ်းစားရတယ်ပါပါရဲ့ဟင်ဒါပြီးမှအဲနှုတ်နဲ့ပွင့်နဲ့ပွင့်ဟုတ်ကဲ့လက်နဲ့ရောက်တင်ရောက်ခြေနဲ့ရောက်ခြေရောက်တင်ရောက်ဟောကံသွားရတာတင်တယ်ပါပါဟုတ်ကလားပါပါအဲ့ဒီသိမ့်နဲ့ကံသွားဖို့ရာအတွက်ဥဒုလည်းပါတယ်ပါပါဟုတ်ကလားပါပါဥဒုလည်းပါတယ်ဗျာဟင်တို့ရံကုန်မျိုးနဲ့ပြောလို့ရှိရင်တော့ຫນွေခိုးတာနဲ့မိုးရင်းခိုးတာများမိုးရင်းကြတော့ဥဒုကအေးတာဟုတ်လားအကုန်လုံးအိပ်ကြော်တာဟုတ်လားအခုလုံးလုံးခေါ့ဗျာတို့ကြတော့အိုက်တာဟုတ်လားဘယ်သူမှမိတ်သေးဘူးဗျာဘယ်ခိုးလို့ရမလို့ပါပါဟုတ်ကလားပါပါအဲဥဒုကလည်းပါတယ်ဗျာတို့ဒီဟောတို့ယုတ်ဒီကလည်းဥဒုအရှင်တတ်တည်နဲ့ယုတ်ဒီပါပါဟိဟောကလေးနဲ့3နှစ်သက်3နှစ်သာသမီးဟာဥဒုကိုဥဒုငွေကြောင့်ဖြစ်တဲ့ဥဒုသယုတ်ဟာဒီလောက်မကြီးထွားမခိုင်မာသေးတဲ့အတွက်ဆက်ခိုးတာဟုတ်ပါပါတန်းတို့ရင်တော့ခိုးကြည့်ဟုတ်ပါပါဟိကိုညာရင်တော့ခိုးတာတော့တို့တို့တဲ့သတ္တတို့သာယူတာတို့သိသေးဘူးဟုတ်ကလားပါပါအဲဒီဘက်ကနေဥဒုသယုတ်ကြာသွားလို့တို့ပါတော့အဖိုးအဖွားကိုပေါ်ပါလေတော့တော်လိုက်ခိုးသေးလားတိုက်တာသေးလားမောက်တာတွေတိုက်လို့သေးလားအေးဗျာအဲ့ဒါလည်းဟောဥရုကကြာသွားပြီဟိုဗျာဥရုကြောင့်ဖြစ်တဲ့ရုပ်ဟာပြိုးပြီဟင်တခုဟင်အဲ့တော့ဥရုအချိန်ဟာဘယ်ချိန်ကောင်းလို့ဆိုတို့ဝန်းတဲ့ချိန်ကောင်းလို့ပုတ်ဆုံးဒီထန်တပြားကောင်းဆုံးဖြစ်တယ်အဲ့တော့ဝန်းတဲ့ချိန်ဒီထန်တပြားနဲ့တူတဲ့အချိန်တို့ရှိရင်တို့အသက်20သိက္ခာနေပြီးတော့40တွင်ပါပါအဲ့ဒါမဟုတ်တဲ့အချိန်ပါပါဟင်အဲ့ဒီအချိန်ကခိုးလို့ကောက်ဝဲလို့ကောက်မဟုတ်တာလို့လို့ကောင်းဆုံးရှိဟုတ်မှာအဖို့ပဲတင်ကောင်းဆုံးလို့အခုခိုးလို့ကောက်တယ်ဟင်ကိုကတို့ပြောတာတော့ဖို့လားသူများလားအတက်ကြွားဆုံးရှိပဲတင်လို့ဖို့အဲ့ဒါကတော့လေးကြော်ပါဟုတ်လားကောအဖို့သူဆွဲကြားဆွဲလုပ်ကြတာပဲတင်လို့အဲ့ဒါဖြစ်နေတယ်လို့ပြောတာ။ဟုတ်ကဲ့။ဒီအဲ့ဒါဥဒုကြောင့်သွားခဲ့။အဲ့ဒါဥဒုရဲ့နှောက်ပြမှုကြောင့်သူတိတ်ကြွားနာမို့လား။ဟုတ်ပါဘူး။ဟင်?ဟောတို့ဆယ်နှစ်နဲ့ဆယ်သုံးနှစ်ဆယ်ငါးနှစ်ပြင်ကြတော့လည်းအဖိုးတို့ဥဒုရဲ့နှောက်ပြမှုကရုပ်ကဒီလောက်မှရှိသေးတယ်။ဥဒုသာဥဒုကြောင့်ဖြစ်တဲ့ရုပ်ဘိုးဘွယ်ဒီရုပ်ကအဲ့ဒီလောက်မှရှိသေးတယ်။ဟင်?အဲတို့အဖိုးတို့ကိုယ်ရဲ့ကြတော့လည်းဥဒုကတို့ဒီလောက်အားမေးတော့ဘူးနေကြပိုင်းသိနေပြီ။ဟင်?နေတော့နေပေါ့သူမပူတော့ဘူးဟင်ဟင်အကြပိုင်း3နာရီတော့4နာရီတော့5နာရီတော့ကျတော့နေတော့နေပဲမဟုတ်ဘူးလားအဲမုန်းတဲ့ချိန်တော့ပူသေးလို့လားဟင်နေတန်းတစ်ကြားလောက်ပူသေးလို့လားအေးဒီချိန်ကျတော့လည်းဥဒုကတို့ပြင်ပြီးတော့ဦးရအဲ့တော့တို့ဒီကံကျူးလို့နဲ့နေရမကောင်းတာကျူးလို့နဲ့နေရဥဒုရဲ့အခွင့်အရေးစီတတ်ပြီးတော့ပါတယ်အာရလည်းပါတယ်ဗျဟင်အာရမရှိတဲ့ချိန်တို့ဟုတ်ကလားအာဟာရမတော်မဲ့တို့ဟိုခွဲလို့ရှိရင်ပေါ့ကွယ်ဟိုမြေကမြေတောက်ဆောင်ပုဂ္ဂိုလ်များကြတော့ဒူရာတွေဖိတ်နာတွေအဲ့ဒါမျိုးပါပါပါဟင်ဟုတ်ပါပါဒူရာလေးတွေဖိတ်နာလေးတွေသာဘုဒ္ဓသာရာကြည့်လိုက်လို့ရှိရင်လည်းတိတိတုံကဆိုအဲ့လိုတို့ပထဝီဆောင်အဘောဆောင်ပုဂ္ဂိုလ်များကြတော့တူအေးတာဟုတ်ကဲ့ဟောတဏ္ဍာရောင်လေးတွေဖက်ကူးရောင်လေးတွေပန်းလို့ရောင်လေးတွေဒူရာမှယူဖို့ပါပါကျမ်းနာမို့ဟုတ်ဟင်အလေးတိုင်းလည်းသူတို့ကဟောထူတာအေးတာတွေစားတဲ့အတွက်နုညံ့နဲ့ကြော်လည်းနုညံ့နဲ့ညီသေးတယ်ပုံမွေးတယ်ဟုတ်ကလားပါပါဗျာဟင်အဲ့ဒါမျိုးစားတာဗျာဟင်ပါပါ
ဟောတို့တီသောကောင်တို့ဝါရောကောင်တို့ကြတော့ရှင်နာကြီးတွေကူးတာကြီးတွေသုတ်တာကြီးတွေပုတ်လာခေါင်းတာကြီးတွေပုတ်လာဟင်အဲ့နာမျိုးတွေဝေးသုံးတာကအဲ့တော့သူကလည်းအဟာရကလည်းဟိုပါတော့သူမကြုံလို့မဲ့အဟာရကြီးလည်းတင်ပါပါဟင်လူစိတ်တတ်ကိုအမြဲတမ်းကြွကြွမိနေအာရတယ်ဒီအရှင်တို့အသက်တို့အပူတို့ဆိုတာဟိုကျွေးကိုအလုံးမျိုးနေတဲ့အာရဒီစိတ်ကိုအလုံးဖွင့်နေတဲ့အာရဟုတ်ကဲ့ဗျာတို့ခုနကသူအေးဓမ္မဖြစ်တဲ့ပရဝိသောအာဘောတော်ကအရက်ကိုနူးပြီးဟိုတို့ဟာလောက်လားဒီတော့ပြေးတော့လို့မရဘူးဒီလူတိတလုံးလောက်ဝင်တို့မှမျက်နှာယူမိလို့ရဲကောင်းလေပါပါဒီတို့ဒီသောတော်ဝါရောသောဓမ္မတော်ပါတော့တို့ရန်ကုန်ပြောပြောရင်တော့တိုင်းကြီးခိုင်းကြပြေးတော့ပါပါရှိသေးလားမလို့မှာဟုတ်ပုတ်ရတိုင်းကြီးခိုင်းကြပြေးတော့ရှိသေးလားမလို့မဲ့ခေါင်းလို့တော့ပုတ်တယ်လေအဲ့ဒါတိတော်တော်ဝါရောတော်မှာသူမလားခေါင်းမလားကြီးတယ်ဗျအဲ့ဒါအဟာရရဲ့ကိုတို့ပါတော့တွုံပင်အားရှိမို့ဘူးလားအဲ့တော့အဟာရကလည်းတို့ကိုပြုပြင်ဖို့ရာသိတာတို့ထောက်ပါမျက်လုံးပေးနေတယ်ဟုတ်ကလားဒီလေးခုအဟာအကြောင်းပြုရေးခုနကတို့ပါတော့ဘဝသူကိုဖန်ပြီးတဲ့ပုဂ္ဂိုလ်ဟာအတိုက်ကျအလွန်အားကောင်းတဲ့စေတောတဝါယောတအားကောင်းတဲ့ပုဂ္ဂိုလ်တွေဟာကံဖြတ်ပြီးငါထိုက်တာပါသူကံဖြတ်ပြီးငါပြက်တာမှန်များအဲ့ဒီဒါကိုတို့တရားဆိုးလို့ခေါ်ဟုတ်ကလားစေတောတော်ဝါယောတော်သမားတွေလေသူအဲ့လိုပုဂ္ဂိုလ်မျိုးတွေကမကြောက်မရွံ့မရှက်ဘူးမလန့်ဘူးမရှက်ဘူးသူကခုခုကူတော့ကိုမျက်စီအောင်မှာသူတော်ကောင်းကြီးရစိတ်ကြီးမှာနှခေါင်းကျုံမှာအပုတ်ဖမှာအယောမဝင်မှာဟုတ်တယ်ပြီကြည့်ရကောင်းမှမသိဘူးနောင်သားတခါပြန်ခါမှာဟုတ်တယ်ကြောက်ရကောင်းမှမသိဘူးအဲ့ဒါကိုအာယိရိကနုတ္တဘာလို့သာလို့သုံးသူမှပြောဆိုနေဘူးဘုရားလည်းဟိုအာဟာရကလည်းသူ့ဘာတော့ဟိုအလွန်ပြင်းထန်တာတွေသူစားထားတယ်လေအတကြကူအာပေးတဲ့ဟာတွေစားထားတယ်လေအပူတို့အစတိုးအချင်းတို့ဟုတ်ကလားပါပါပါအဖန်တို့ကားတို့ဟုတ်ကဲ့ပါပါပါကင်းပြီးတော့ဥဒုလေးကလည်းတို့ခုနကဟိုဝင်းတဲ့ဥဒုလေးခေါ်มาပေါ့တို့ဘုပြောတဲ့ဟာဆိုရင်တော့တို့ထွက်သားဆိုတာအစိတ်ကြောင့်ဟင်နည်းနည်းလေးမှမတော်တော့ဘူးလားပြုံးတယ်လို့ပြောဘုဆွဲလို့နေမှာပါဟုတ်ကဲ့ဟုတ်ကဲ့နည်းနည်းကြည့်ပါဦးခင်ဗျာနည်းနည်းကြည့်ပါလားအမတိုင်းတို့ဘိုးလည်းပဲဖုတ်ပြပါတော့ဝင်းတဲ့ဟာစိတ်တယ်ဆိုရင်စိတ်စိတ်ဒီအပူညုံမှုတဲ့ကနေတော့ပူကျင်အပူကျင်တော့ပူကျင်ကြီးကိုဘာလို့တားနေကုန်မတည့်ဘူးကြားပါဘူးတို့တို့ပူကျင်မတားနေကုန်ပေါက်နေဘူးလေပုတ်ကျင်လေကိုလာဖို့ဒီပုတ်ကလာတားထမမတည့်ဘူးတော့ပါပြောနေရတော့ဘူးဟင်အဲ့အပူမမတည့်ဘူးမုန်းတက်တာဟောလာမြေထန်းတက်တာနဲ့ဒီပါလေတို့ပူကျင်ဟာတော့ဒီဝန်တော်တည့်ပြီးနေတူပါဟင်တို့ပူတော်နေထန်းတက်တာလောက်ရှိသေးတယ်ဟုတ်တယ်မလားဘုရားတို့ကတော့ဒီသံတရားလောက်ထင်တာကြတို့ပို့တော့ဟင်အဲ့တော့တို့ဒီဥရုကလည်းအာပေးနေတယ်ဟုတ်ကလားစိတ်ကလည်းဒါဘဝကြံသေးနေသူအတိုက်တိုက်ရှိတဲ့ပုဂ္ဂိုလ်ကဘယ်သူဘယ်သူပြောရမလဲဘယ်သူထူရမလဲသူလည်းဒါပဲကြံသေးနေမဟုတ်တာပဲကြံသေးနေကံကလည်းအဲ့ဒီစိတ်ရဲ့လှုပ်တော်မှုရှိသလားစိတ်မှမနိုင်ရင်နှုတ်မှပွင့်ပါတော့နှုတ်မှမနိုင်တော့ရင်ကိုယ်ကြီးလျောက်ပါတာလေဟင်နှုတ်တယ်ဒီမရနိုင်ရင်ကိုယ်ကြီးလျောက်ပါမယ်ဒီနည်းနဲ့တို့သူ့တဲ့တာချင်းတို့ဇာယူချင်းတန်ဆက်တဲ့ပုဂ္ဂိုလ်တွေတွားကြအောင်ကိုမှန်ပါလားအဲ့ဒါတော့သင်္ခါရကပြည်ပြင်ပေးထားဟင်ဟုတ်ကလားမှန်ပါလားသင်္ခါရကပြည်ပြင်ပေးလိုက်ထားဟင်ဒါတော့သင်္ခါရသုံးခေါ်ပါ့သင်္ခါရသုံးကပြည်ပြင်ပေးလိုက်တာတို့သင်္ခါရကောင်းသုံးမျိုးတဲ့မှာလဲသူကတော့ခွဲလိုက်ခွဲကံကုသူရဲ့ဇံကုသူရဲ့ညာကုသူရဲ့အဲ့ဓာရီဟာကံသိဥရဟာရသင်္ခါရနဲ့ပြုညာမှကြည့်တယ်ပဲပုတ်ကလာကံကုသူဆိုတာကိုယ်ခံစားမဲ့အာယုံလေးကိုမခံစားတော့ဘဲနဲ့ဖုတ်လို့တဲ့ဟာတွေတင်ဒါနာပြုတယ်ဆိုတာလေကိုရတဲ့ဤစီလေးကိုကိုလိုတဲ့သူတစ်ပါးလည်းခံစားပါပြီတော့ကိုကြည့်တယ်တော့ပြေးလိုက်အာဟုတ်ကလားမှန်ပါဗျာသီတာကတော့ရရန်ရှိတဲ့အာယုံတွေကိုငါမယူတော့ဘူးဆိုကောင်းကြည့်လိုက်တာခင်ဗျာမှန်ပါဗျာသီလကကောင်းကြည့်တာဒါနကဆုံးလွတ်တာမှန်ပါဗျာဟင်ဟုတ်ကလားဟဲ့အဲ့ဒါတစ်ဖက်သားချမ်းသာဖို့ကောင်းစားဖို့ဟုတ်ကလားကိုယ်နဲ့ဓာတ်မှုထားတဲ့မေတ္တာသိမ့်မဟုတ်လား
ကိုဦးနဲ့ကိုကြီးသာနာထောက်ထားတဲ့ကိုကြီးသာသိမဟုတ်ဘူးလားအဲဒီကိုသူနဲ့ပြည်ရင်တို့လူဘဝနဲ့နာဘဝပဲကံကုသိုလ်ရဲ့တတ္တိလူဘဝနဲ့နာဘဝပဲပုတ်ကလာပါဗျာကံကုသိုလ်ဆိုတာတို့တရားတွေတော့ကုကိတော့ပတိစိတ်သာလဲဒါတို့စိတ်ကိုသိပြအောင်ထူတော်နာတယ်ဟဲ့ဟုတ်ပါဘူးဒီဒီဘုရားကအာယုံပြုပြီးတော့တို့ရဲ့ဉာဏ်ရဲ့စိတ်ကိုဒီတိုင်းမထားနိုင်လို့ဘုရားနဲ့တွေ့ပြီးတော့ဟုတ်ဒီဘုရားအာယုံလေးနဲ့တွေ့တာပြီးတော့ရှင်အောင်ပြည့်ယူရတာဒီလေဒီဉာဏ်ရဲ့စိတ်ကလေးကိုဒီတိုင်းမထားနိုင်လို့တရားကုန်လေးနဲ့ဟိုတို့ဘာတို့တွေ့ပြီးပြင်ရတာဒီအင်းတို့စိတ်တို့ဉာဏ်ကုန်လို့ဒီတိုင်းမတတ်နိုင်လို့တန်ခါကုန်လေတွေ့ပြီးပြင်ရတာဒီလေဆိုဟုတ်ကလားဗျာဟင်ဒီအဲ့ဒါဗျာတွေ့ပြီးမနိုင်လို့ဘုရားနဲ့တတ်ယူရတို့ကြည့်မနိုင်လို့တရားနဲ့ကပ်ယူပါတို့ကြည့်မနိုင်လို့ပန်ကားနဲ့ကပ်ယူပါဟုတ်ကလားဟဲ့အဲဒီတုံးကူလုံးဂုံတတိပွားတဲ့ဟိုသားကခုနဂံကူတူအတွက်သွားနေတာဟုတ်ကလားအဲဒီဂံကူတူသွားတဲ့နေရာလေအဲဒီဂုံတော်ကြီးသွားခြင်းတို့ဒီမှာတဒံနိုးအောင်လို့လုပ်ပေးတာသိုးပေးတာသူ့သားတော်တော့ပေါ့ွယ်ဟိုယထာများဆိုရင်ခဲထဲမှာယထာတဲ့ထားတယ်အပြင်မှာပလင်းမှာဟိုပလင်းဘူးပတ်ကလေးရှိလားသိရအာနိဒေဆိုတော့မရှိဘူးလားဟင်ဟင်ဘာရုံတလေးသေးတော့သွေးကြတော့နဲ့ပါဘူးလားဟင်အဲ့တလေးကတော့ပဲနဲ့သွေးကြတော့ပဲနဲ့ကိုယ်ရုပ်ရည်ကြီးနဲ့ဘယ်လိုရင်းရင်းရင်းကြီးနဲ့ပဲ့နေနဲ့အမျိုးမရှိဘူးလားဟုတ်ပါဘူးအမျိုးမျိုးဖတ်ရှိတာကကလေးနဲ့စိတ်ောက်ကြည့်ရှင်ပါပါပါဟုတ်အဲ့တော့အမျိုးဖတ်ကြည့်ရုံနဲ့ပြန်လို့သွေးကြပြောက်ပြောင်းကလေးကတော့ပြောက်တယ်ဟုတ်ရှင်ကြီးရင်ကေကောပြောက်တယ်အဲ့တော့ရှင်ကြီးရင်ကေတောက်ရှင်တော့ဘာလို့ရမှာလဲဟုတ်ပါဘူးဟုတ်ပါဘူးတော့အဲ့တော့အထာဘူးတော့ဒုက္ခလုံးမှုတိုက်တော့ဖျားသူ့ကုံလေးနဲ့ကိုယ်စိတ်ကိုတွဲထားရတာတယ်ဟုတ်ပါဘူးအဲအမြဲတမ်းပြောနေလို့တော့ဘူးတော့ဒုက္ခတိုက်တော့ဖျားဘူးတော့ဒုက္ခတိုက်တော့ဖျားပါဠိလိုအထာမြင်မှာပေါ့လေဒီကုသောဒုက္ခတိုက်တော့ဖျားအဲဒါလေးအာယုံပြုနေတဲ့အချိန်မှာအဟောင်းကြည့်ရတာတွေ့နေသလားအဲ့ဒီကိရိတာတော့ကိုပြေးလိုက်နေသလားအဲ့ဒါတစ်ချက်မှတ်လိုက်တစ်ချက်ကိုဝါလိုက်လို့တစ်ချက်ကိရိတာတခါတော့ပျောက်သွားသွားတာအဲ့ဒါဒီကတိစိတ်ဖျားကုန်စိတ်ကကိရိတာကိုတွန့်လိုက်ပြေးလိုက်တာဘာလို့လဲဆံသာကိရိတာတော့ပြတ်ပြေးသွားလို့ဟင်တစ်ချက်မှတ်တဲ့အချိန်အောင်းနေအဲတော့အတူဟောတော့ဒီအဲ့ဒါကံဒီဟုတ်ကဲ့ဒါဗုဒ္ဓနုဒတိနဲ့နုဒတိသံဃာတာဗျာသူကတိုင်းသွားလဲပထဝီသတိသွားလဲအဲ့ဒါလည်းသံမေတယ်အဲ့တော့တို့ဒီပထဝီသတိသွားတော့ပထဝီကနေတခင်ဟိုဘက်ကိုတခါတည်းအပင်ကြီးတရမှာပေါ့ကမာရိယနေပညာတက်မှာတို့ဒီပညာကုန်ကြတော့တရားကနေပညာတက်မှာဟင်ကိုပထဝီကတိုင်းတို့ဘာတို့ကအဲ့ဒီသံဃာတော့တို့ဒီသမာဓိကနေပညာကိုတန်းပေါ်မှာတို့ဒီရတရားကနေပညာကိုတက်မှာအဲ့တော့ပူဇော်သူခံတော်မူလိုက်တော့ပြန်ပါတကပါဠိလိုအရဟံပေါ့ဒီအရဟံလို့သူကပြောလိုက်ရင်အရဟံကြောင့်ဟိုမတိတဲ့အယုံမကြည့်ဘူးလူကျင်တော်တိတ်ကလေးအဲ့ဒီပတိလုံးနဲ့စိတ်နဲ့ကြည့်တဲ့နေရာဖြစ်ပြီးအရဟံဆိုတဲ့ခင်ဗျားကောင်မှာတိတ်ကလေးကြည့်နေလို့ဖြစ်တာပဲလို့ဆိုတာမသိတာလူမျိုးမဟုတ်အော်မတွေးတာဆိုကျင်တာနဲ့အတင်းတော့ကိုလိုက်မပြေးသေးကျင်တာဒါလေးတစ်ခုပဲဟုတ်ပါဘူး။ပြေကျက်တာပဲပုံလား။အဲ့တော့ပူတော်သူခံတိုက်တော်ဖျားပူတော်သူခံတိုက်တော်ဖျားတက်တပါပြောနေ။ဒီကိုယ်ကကားကိုနာကြသွားရင်မင်းလို့နဲ့ဒါလို့ပူတော်သူခံတိုက်ကလေးပေါ့။ဒီပူတော်သူခံတိုက်တော်ဖျားကအမေရမတခွားဘွားနဲ့ဒါနှလုံးသွင်းနေပူခြင်းလေးအဲ့တော့ပလင်းပတ်ကိုဖတ်နေတာ။ဒီပူတော်သူခံတိုက်တော်ဖျားပူတော်သူခံတိုက်တော်ဖျားဟောဒါအကြီးတဲ့ယူပါပွားပါနာတော့ဘာလို့ပူတော်သူခံတိုက်တလဲကွာဟင်ကိုယ်စကားပူနာကြသွားရင်ကိုကိုကိုပြန်မေးလိမ့်မယ်သူများမေးရင်ဒီပွားပြောလိုက်တခွန်းနဲ့ပြီကိုကိုကိုမေးတော့အဲ့လိုပြောလို့ရပါမလားမသိသိအောင်လုပ်ရတော့မယ်ဟင်အဲ့တော့ခင်ဗျားရှင်ကဲ့သို့ကျင့်တဲ့အကျင့်မျိုးကိုဘယ်လိုကျင့်နိုင်လဲဘယ်လိုတိုက်ကျင့်နိုင်လဲသူဆိုတော့ဒုက္ခရာပရိယချက်ပါလို့ခါမျိုးကတူကျင့်နိုင်လို့ကျင့်နိုင်ပြီစိတ်ကားတော့ဒီဘယ်နာကိုကျင့်နိုင်တယ်ဘယ်ပြမာကိုကျင့်နိုင်တယ်ဒီအဲ့ဒါကိုတို့သာအောင်ဒါကကျင့်တဲ့ပြောတို့အဲ့ဒီ
ဘုရားဖြစ်မဲ့ဘဝမှာသူသိတတ်တာမင်းသားတယ်မှန်ပါဗျာနာမကြီးသုံးဆောင်ခင်ဗျာမှန်ပါဗျာဒီဦးကြီးလိုလိုနဲ့တကွာရှိတင်တာဒီစီနဲ့မနေဘူးသူဒီစီတွေသဘာရရကဘယင်းသူကနေနံတော်သက်သားအားရခင်ဗျာမှန်ပါဗျာဟုတ်ကလားမှန်ပါဗျာပြီးတော့လည်းနေရတာလည်းနာမကြီးကသုံးဆောင်ဒီသူရင်မအိုက်တဲ့နန်းတော်ခေါင်းသူရင်မအီးတဲ့နန်းတော်ဒီသူရင်မပူတဲ့နန်းတော်အဲ့လိုစီစဉ်ထားဒီဒီအားပေါင်းတစ်ပိတ်နှစ်ပေါင်းကြည့်ပေါင်းထောက်တော်ဇောသူသားသူမျိုးတွေကကြီးတာပါဘူးကြောကိုဒီဒီနေရာဆက်သားရောဒီတော့တို့ဒီတစ်ပြေးလေးကသူကျဲလေးကကိုဆက်ကျက်ပါရောဆိုလို့ရှိရင်ဒီတရားပေါင်းတစ်သိမ့်မပေါင်းကြည့်ဟင်သူကဆက်ကျမင်းဖြစ်မဲ့ပုဂ္ဂိုလ်ဒီဆက်ကျဝလာတစ်ခုလုံးကြီးကိုသူကတုတ်ထုတ်နိုင်သွားရှိတဲ့ပုံင်းသာမန်ပင်မဟုတ်ဘူးဆက်ကျမင်းတော့ဟင်သူလူညာမလို့ဘူးသူဆက်ကျမင်းဘယ်သူပါရမီဘုံတန်းတော့ဆက်ကြည်ဇာနဲ့သူကသွားပြီးတော့သာသနာပြုနေလို့မယ်။ဒီတေဟောသူပြည်လူတင်တိုင်းကြီးသားတွေကိုဆုံးမနေလို့မယ်။ဟုတ်ကလားပဲ။ဒီပြီးတော့သူရဲ့ဆက်ကြမှုရဲ့ဘုံကံကြောင့်လည်းအဲ့ဒီအချိန်မှာဒီကံကြီးကမပြတ်တော့ဘူး။ဘယ်သူမှကံပြတ်လို့ရှိကြဘူးတဲ့။ဟင်အဲ့တော့တယောက်တယောက်အဲလူရဲ့ချင်းတိုက်ခိုက်ခြင်းကပ်ချက်ခြင်းဒီနေနေညာသူမရှိဘူး။ဒီမူကြီးရန်လာခြင်းမရှိဘူး။ဟုတ်ကဲ့အဲမရှိတဲ့အတွက်အဲဓမ္မကောပုံမမဖြစ်နေအကျုပ်ကြည့်ပါအောင်လားအကျုပ်ကြည့်မှမရှိရင်တရားစီရင်ရေးလည်းမရှိရေးလည်းမရှိကလည်းမရှိဘူးဘာသာဘာဟဲ့တော်သူကတခါတလေဒီသားသားတွေပေါ့ဒီတိုင်းဒီဘဝနေဟိုစိတ်ကြဉာဏ်နဲ့အကောင်းဆုံးနဲ့တွားတွားရင်မတန်းနဲ့ဘုမစကားပြောသွားတာတွေ့တယ်ဘာနဲ့ပြင်းနေဟုတ်ကဲ့အဲလိုစိတ်ကြမင်းဖြစ်နေပုဂ္ဂိုလ်ဒီလောက်ကြီးတပါလုံးကိုအုပ်ချုပ်နိုင်တယ်။တရားပြည်ရေးရောပါရောဘာမှမလုပ်ခင်နဲ့ဘယင်းစီးပြီးတက်တက်ခံစားနာတော့ပဲလူဆုံးနိုင်တယ်။ဘယ်လိုလဲ။သူတို့ရုပ်ပုဒ်ကြီးဒီလောက်တော့တော်တော်လုံးပဲ။ဟုတ်ကဲ့။အဲ့ဟုတ်ကဲ့။တကောလူကြီးကြောင့်သူတက်မှာငါတက်နေပြင်တာ။အိုးမတပါလုံးကဒီတော့ခုလိုလဲအဆုတ်ဆုံးကြည့်ရ။ပို့ဆုံးအောင်ပါလေ။အဲ့တော့ဘယင်းစီးပြီးတက်တက်ခံစားရမယ်ထင်တယ်။တက်တာလူတော့အဲ့ဒါဘယ်သူဆုံးနိုင်တယ်လဲ။ဟုတ်တယ်ပါဗျာ။ဒီတော့နာမကြီးသုံးဆောင်နဲ့တို့ဒီရှင်းနေတဲ့မီဒီယာတသိမ့်မတော်နဲ့ရှင်းသမျှမင်းကြီးကြီးတွေကိုသုံးလို့ပြီးတော့ဘယ်သူဖွဲ့ရတယ်လဲ။ဟုတ်ကလား။တို့အင်းကြီးတို့လုံးမှာမှာသာမကျက်တယ်။ဟုတ်ပါဘူး။ဟုတ်ကလား။ဟုတ်ပါဘူး။ဟင်။သာတော်ဖားတယ်မီဒီယာတော်ထားတဲ့နိုင်ဘူးလား။ဟင်။ဘာကြီးတို့ဘာကြီးတို့ဘို့ပါဘီရုံခွင့်မသာပါဘူးရကြီးမရှိပါဘူးသိစားကမှာပါဘီရုံသာပဲရအဲဒါဆိုသင်နာမလို့တောင်းအောင်ဆင်းပြဘူးလားတောင်းအောင်ဆင်းဘယ်လိုလဲဘယ်လိုလဲတော်ဒီကုန်ဒီဘူးတယ်လို့ပြောလို့တောင်းအောင်ဆင်းဟင်ဟင်ကိုမတတုံးနဲ့တောင်းထားပြီဆိုရတာဟုတ်ကလားအကုန်ဆုံးထားတယ်ဘယ်သူဆုံးရဲသာသာသာတော်ဟိုမိဖုရားတွေလည်းပေါင်းပါများလို့ဂျိုးလို့အဲတိုင်းကနန်းတော်ကြီးများလည်းနေရာပါများတော့ဘယ်လောက်ကောင်းတဲ့နန်းတော်ဖြစ်ဖြစ်အနည်းကြားလိုက်ရင်တဲပုံနဲ့ပါမမှုဟင်နေရာသာတော့ပြင်တော်အကောင်းဆုံးကြီးတယ်လို့ကောင်းတယ်လို့ဆိုတာဟင်အဲကြာကြာမျိုးတဲပုံနဲ့အတူတူမဟုတ်ပဲနဲ့ကောင်းဟင်နန်းတော်ကြီးတွေဒီစိတ်ကင်းအောင်ဘယ်လိုနေရတာဟင်ဒုက္ခဝိဒေနနဲ့တည်းဒုက္ခခံနေတဲ့တတ္တိလို့ရှိသေးတယ်။ဟုတ်ကလား။ဒီတော့ဒီကိုယ်နန်းတွင်ထဲမှာရှိတဲ့ကိုတို့ဘယ်နည်းနဲ့အတုံးကောင်းစားတော့လူကိုဤဒိတ်အတူအဲ့ကိုပြေပြီးတော့ဒီပြညာကလို့တော့သမီးချင်းချင်းကိုတတိစာရဲတယ်။ဒီအလောင်းတော်သာသာတမလေကြောင်းမျိုးမကြဘူးလို့ဆိုတာ။အဲဒီကိုတို့ဘယ်လိုသာတာကုလုံးမဟုဒုက္ခကြီးတွေတဲ့ကိုသူ့ဘုန်းကြီးရဲ့ပုဂ္ဂိုလ်တွေကိုသူ့ဒီမင်းတို့ကုတ္တမဆိုစကားကိုအမျိုးသမီးတွေကဒီသပလုံးလေးတိုင်းကိုလက်သေးလေးနဲ့ခွဲရတာတော့မကြည့်ရဘူးတဲ့။ကိုယ်သွားကြည့်သွားမှဆိုလို့တယ်ဗျ။အလုံးလိုက်သေးဗျ။ခွဲရတာတော့လက်သေးကောင်းနဲ့ဟင်သူ့ဘာနာဝင်အောက်ကမှုတန်းကလေ။အဲ့တော့သူကခွဲရင်ဟိုအားကောင်းနဲ့မိမကပါလို့ရတယ်။အဲ့ဆံလုံးလေးကိုလက်ကျိုးနဲ့လက်မနဲ့တယ်လို့ပြောရတာတည်းကြောင့်ဟုတ်ကဲ့ပြင်စားဖို့လေဟင်လုံးကြီးပြုတ်ရင်လေဟိုဆံအပေါ်မှာရှိတဲ့အမေးကုန်လေးတွေ
ပါမလို့အောင်အဲ့အမျိုးကအားကောင်းပါဘူးအဲ့ဒုတက်ကြီးဆံသားဘူးသူခုနကသူ့အပေါ်ဟိုသူ့အကြီးတက်ကလေးလဲပါသွားမှာသူ့လို့ပြီးတော့ပြေးမှာလဲသူ့လို့ရဲ့အဲ့ဒါမျိုးသားတာဗျာဒီကအခုတော့ဟိုဒီနာပါလိကလုံးချမ်းကိုကြီးတွေစားတာပတိသားရဲ့မလို့ဒုက္ခရိုးလို့စွန့်နိုင်တဲ့ဟာကိုဒုက္ခကိုတိုးခံလို့ရတော်တော်ဖျင်းနေတယ်။ဟုတ်ပါပါဘူး။ဟုတ်ကလားဗျ။ဟုတ်ပါပါဘူး။ဟင်?ဟုတ်ပါပါဘူး။ဒီအဲ့ဒါဒီထားနေနာဗျာပြီးတော့ဟောတို့ကာရုံဘယင်းကြီးဝတ်ချက်ဘိုးလို့ညှို့နေညံ့နေတဲ့ဟာဒီအကုန်တွေထားလေဒီမိမိတွေမှာပြစ်ထားတဲ့သမုဒုတ်တို့ဟုတ်ကလား။ဘိုးအဘိဓမ္မာပတ်ထားတဲ့ပသူတို့အင်းကြီးဒုတ်တို့အဲ့လိုအမိုက်ဘုံတို့သင်ရန်ဘုံတို့ဘဒုမမတုံးရင်တော့ပြစ်ထားတဲ့တိုင်ရှင်မဲ့ရင်ကိုဆက်တော့ထုတ်ပြီးတော့ပြသူဝတ်စု။ဟင်ဘယ်လိုကျွန်တော်ကြားလို့ဒီကအဲ့ဒီကတော့သူ့ရဲ့သတိကောင်းနေပြီ။မှန်ပါဗျာ။ဟင်ဒုက္ခပဲနေနေတဲ့ဒုက္ခခံနေကိုဒုတိယဆင်းရှိသေးတယ်။မှန်ပါဗျာ။ဒုက္ခကတော့ရိုးလို့ပဲနေနေတာ။ဟင်ဒုက္ခဘဒုမခံနေလို့အဲ့တော့သူ့လိုတတ်ပြီးလို့လူလည်းမရှိဘူး။နတ်ဒီလည်းဒီကာမပင်နဲ့တတ်ပြီးရှိသလား။အနတ်ဒီမှာလည်းရှိဘူး။ဇမားဒီမှာကောရှိသလား။သူ့ဇမားဆံပါလိနဲ့သူနေကျင်တာပဲ။အဲ့တော့ဇမားမင်းကြီးကလည်းငါ့ထက်သာဖြစ်။ဟုတ်လား။နတ်မင်းကြီးကလည်းငါ့ထက်သာဖြစ်။လူမင်းကြီးကလည်းငါ့ထက်သာတယ်ဆိုတော့သင်္ခါကြတာဘူးတော့ကြတာမဟုတ်ဘူးလား။မှန်ပါပါ။ဟင်?အဲ့တော့လူမင်းနာမည်ဇမားမင်းကတော့ကိုယ်တော်ရဲ့သူလို့ပြောရင်တော့ဒီတမနာတမပြပါတမဘာတော့ပြလို့ကိုဟုတ်ကလားအဲ့တော့ဘုရားဟာဓာတ်ကြောင့်ပြီးတော့သူခံတိုက်တယ်လို့ဖုံးပြတဲ့ကြပြီးငါလဲပြီးဆိုတော့တင်းနေတဲ့အဖေကိုပေါ့တောင်းလို့အောင်လို့အဲ့ဒီကိုနဲ့ကြားတာမှန်ပါဟင်ဘုရားသာသူလို့ပြောငါလဲပဲဒီကိုပဲလို့ပြောရတော့မထင်နဲ့မှန်ပါဟင်သူသူ့ဘာဘုရားပါလို့ပြီးတော့သူခံလိုက်တယ်ဓာတိတာပြီးဆုံးလို့နိုင်လို့ဒီလိုဒီလိုရှင်းနိုင်လို့ဒီပြည်လာခဲ့ပြီဆိုရင်ငါလည်းပဲဆရာသားတဲ့ငါလည်းပဲဆရာသမီးတော်တဲ့ကိုယ့်ဘက်ကိုလည်းရုပ်ပြန်ပြအောင်လို့ဒီကုန်းတော်ဒီဘွားခိုင်းတာဆရာကသူ့နာမည်ကောင်းရအောင်ဘွားခိုင်းတာမဟုတ်ဘူးဟုတ်ဟုတ်ဟိုကလင်းပါသူ့ဖတ်ပြီးကလင်းရဲ့အဖေကိုတောက်ဖြစ်အောင်လို့အဲ့ဒီကလင်းပါကိုဖတ်ခိုင်းတာဟုတ်ကလားဟိဆဲတာဆောင်ဝင်ကားတာတောင်ခုတို့ဟုတ်မြေတာပွားတဲ့ဘုဂုမြေတာခိုင်းနေတာပြီးသွားသူတာဝိတာတာဝေယဟုတ်သူမဟုတ်ကိုနဲ့တန်းလို့ထားတဲ့စေတနာလေးအတွင်းကသာဝိတာတာဝေယဟုတ်သူဘလောက်အော်နေကိုနဲ့ပဝစိတ်ကိုတန်းလို့မထားနိုင်လို့မြေတာပြင်မဖြစ်နိုင်ဘူး။ဟင်?ဟင်?ကိုနဲ့ပဝစိတ်တန်းလို့ထားနိုင်ရမယ်ကိုနဲ့ချင်းတန်းလို့ထားနိုင်ရမယ်ကိုနဲ့ကျက်တန်းလို့ထားနိုင်ရမယ်အာလုံးတက်တော့အာလုံးပေါ်ကိုမိမိနဲ့တန်းလို့ထားနိုင်မှာကိုသိကြတယ်။အဲဒီမြေတာပြင်ထားနိုင်လို့ဆိုတာကိုကျိုးတာကိုရှိမှာပဲ။ကိုကိုနဲ့တူတူကာမထောက်ထားတဲ့စိတ်သူသူတစ်ဖက်ပါဝင်မဲ့ကြံငါနာဒီလိုကြံနေတယ်သူတစ်ဖက်ပါမှာပြောတော့မဲ့ကြံငါနာဒီလိုပြောခံရတယ်တစ်ဖက်ပါမင်းရောက်တော့လုပ်တော့မဲ့ကြံငါနာဒီလိုလုပ်ခံရတယ်ဒီလိုကိုကိုနဲ့တကူရင်းသာပြီးကိုမခံနိုင်တာသူများမလုပ်ပါဘူးအဲ့ဒါကိုရင်းသာပြီးလုပ်တာသူခေါ်တယ်ဒီလိုထားဖို့ဆိုတာကိုပိုင်တကူကြည့်မှတယ်နော်ကြိုက်တဲ့မဲ့မုန်းကြရဘူးတို့တကူရောက်သွားမှတယ်နော်ကြိုက်တဲ့တော့လည်းမပါမုန်းဒီနောက်လည်းမပါအဲ့ဒါကံတိတ်အကျိုက်နဲ့မင်းသားတွေတော့ဒါတို့ကလည်းတော့ဥပ္ပစာတိတ်ခေါ်ပါပဲဟုတ်ကဲ့ဒီကိုယ်အဲ့ဒီဆံကုတို့ဇာကတို့ပြမပုံပေါ်မှာရှိတယ်ဒီပထမဆံကုတို့ဒုတိယဆံကုတို့တို့တတိယကတော့နံကုတို့အဲ့ဒါတော့ဒီဌာနကိုဖြစ်ခြင်းကိုကြည့်နေတယ်ဝိပဿနာတွေလို့ပြောဝိပဿနာဉာဏ်နဲ့ဉာဏ်ပုံဉာဏ်အဲ့ဒီနေရာကမေဒီမိတ္တပုံပေါ်မှာတောင်းဝန်ကုတို့ဟုတ်ကဲ့ကဲဒီငွေကြီးတွေလုတ်တဲ့ပုဂ္ဂိုလ်ဟောပုံကြည့်တဲ့ဇာတ်ကံလုတ်တဲ့ဟောမပါနိုင်ဘူးလားစိတ်ကဟောဝိဒေလူဖတ်တယ်ဖြစ်ပြီးအောင်းလို့ကြည့်နေတာဟောမပါနိုင်ဘူးလားဦးတို့လို့ခေါ်တဲ့အရင်ကဟောမမီရဘူးလားအာဟာရတွေအာဟာရဖောက်ပန်းကဟောမမီရဘူးလားဟောငွေကြီးတွေလုတ်တယ်ဒီကံစဦးလူအာဟာရအာဟာရပါမှာပဲဆံကြီးတွေလုတ်တော့ဟုတ်ကဲ့ဆံကြီးတွေလုတ်တော့ဟုတ်ပါရမှာလေညာဟုတ်ကလားဟုတ်ပါရမယ်ကိုတော်တို့ဘဝရာဖို့ကလက်ချက်ခင်းတာလေတို့ခုဒီဘဝရောက်တာကြတဲ့အံကိုတို့ကောင်းဘူးဟုတ်အံကအဘူဒီကောင်းပါတော့ဒေါ်ရမယ်ဒီကံဒီဒေါ်ရပြည်ကနောက်ဆုံးဖြစ်ခဲ့ရင်အဲ့ဒေါ်ရတို့နောက်ဆုံးဖြစ်ရပါတယ်ဟ
မရတဲ့ခေတ်အဲ့ဒါတော့ဖြစ်တယ်သောတာပိတ္တသူတောင်းဆိုကြတာမဟုတ်ဘူးအဲ့ဒီမကြီးဆုံးတဲ့ကြည့်တော့နှလုံးသားရဲ့ကြည့်လို့အဲဒီကနေ့ကြာရင်သူ့ကိုယ်ကိုယ်ကဘာမှမသိဘူးဟိုကမီးလေးကြီးဘာမှမသိဘူးတလူရလို့ထိုးဆောင်နေတယ်မို့လားတလူရလို့ဟင်အကြည့်တော့ပါဘူးကိုကလာကြဟင်ဟင်အဲငါမရှင်းအတင်မင်းနင်းတော့ခွေးပြေးလိမ့်မယ်နဲ့ဘောင်းမှတင်တော့ခွေးပြေးမှတော့မသိဘူးသူ့သွားပြီပါသေးလားပါရောလိန်လိမာမာနေရင်တော့ကလေးတွေနဲ့အင်းကြည့်ထိန်ငောနဲ့ဘာမှတင်နဲ့ပါရောပါဘူးပူပါမလားဗျာအင်းဒီကနေ့ကြဖွားတင်မိလာတဲ့ဘေးနားကနေပြီးတော့ဇပ်ပုတ်ကောင်းနေတာမြန်မြန်သေးမြန်မြန်သေးခိုင်းမှတရှုပ်ရှုပ်နဲ့ဟင်ဟင်ဟင်တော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 ်တုတ်ပြစ်ထားခဲ့မလားဟင်ဒီကိုအောင်ညတော်တုတ်ပြစ်ထားခဲ့မလားနဲ့ဘေးနားကဇပ်ပုတ်ကလည်းကောင်းမယ်လားအဲ့ဒါမြန်မြန်သေးခိုင်းတာဟင်တရှုပ်ရှုပ်နဲ့လေဟင်ဒီအတော့အဖိုးချစ်ဆုံးမိလေးတွေဘေးနားမှာလဲငုံတုတ်ကလေးတွေရှိသေးတယ်ဗျမှန်ပါဗျာကဲဖို့ပဲတာအဲ့ဒါမိလေးကြီးလိုက်ပဲနဲ့တော့မျက်နာလေးကျိုးသွားမှာလုံးအောင်ရောပါဟုတ်ဗျာဒါနဲ့လည်းလုံးမပါလေးဒီဘယ်ဘယ်ဟာကြီးနဲ့ရောပါဟင်အဲ့ဒီနဲ့ပါဘယ်တော့ရောမှာတော့ခုမှအသိမရှိသေးပဲနဲ့ဟင်ဘယ်တော့ရောမှာတော့အဲ့ဒီအသိနဲ့ကခိုးနာကြမှာရုံးလို့မရဘူးဗျပြန်အောင်ပါဟင်ပြန်အောင်ပါအဲဒီကနေအဲ့လိုသတ်ဖို့လဲကောင်းမယ်မှန်ပါဗျာတို့ကြက်လာမှာသွားတော့ငါတွေ့ခဲ့တာပေါ့ဟိုကြားခဲ့တာပေါ့ဖိုးချစ်ကျူးတဲ့ဖိုးပူတဲ့နှစ်ယောက်ရှိဖိုးပူသွားဗိဓမာဆရာကြီးမှန်ပါဗျာကြက်လက်နယ်မှာအဘိဓမာတွေရှောက်ပြီးဟောပြောနေတာဟုတ်ကလားမှန်ပါဗျာသူကနေတာတမီးအိမ်နေရတာမိလေးတယောက်အလွန်ချစ်ဒီကနေ့ကြတော့တမီးလေးကလည်းဘေးနားမှာငုတ်တော့မျက်နှာငယ်လေးနဲ့မျက်ရည်ရည်အစီကြလို့စိတ်နှလုံးမตายအောင်လုပ်ပေးနေတာလေမှန်ပါဗျာဒီဒါသပ်ဖို့သိအောင်ခိုင်းတဲ့ဇာပုတ်လေးမြည်လေးကလည်းမြည်ငယ်လေးဟိုတို့ထိုင်တတ်ခါသားလေးဆိုတော့ငုတ်တုတ်ကလေးနဲ့ကြောင်ကြောင်တောင်းမှန်ပါဗျာဒါဒီအဖိုးဘူးကသူ့အဘိဓမ္မာတရားကိုတတ်နေတဲ့အဖိုးဘူးဟုတ်ကလားမှန်ပါဂျုံကြောင်နန်ကြောင်တန်ရောစင်ကြောင်ဒါတယုတ်တယုတ်တွေသူအကုန်သိပြီးသားပါဗျာသူကိုယ်တိုင်လိုက်ခေါ်နေတာပါဗျာမှန်ပါဗျာသူများလေသူများလေဒီကနေ့သူလိုက်ပြီးတော့ဟိုမိတ်ဆွေကောင်းကြီးဖြစ်နေလိုက်ပို့ထားတဲ့ပုဂ္ဂိုလ်ပါဗျာသူများသာပို့နိုင်တာကိုကိုကိုကြတော့ဒါကိုကြော်နိုင်မှုတော်တော်လိုတယ်ဟုတ်ပါဗျာအဲ့တော့လက်ကြည့်တော့ဒီဘက်ကဝေဒနာပြင်းထန်လို့စောင်းလိုက်တဲ့အချိန်မှာသူမီးလေးငုတ်တုတ်ကလေးကမျက်တောင်လေးပုတ်ခတ်နေတို့ပါပေါ့လေလူမမဲဆိုတော့ဘူးမသိဘာမသိလေးပေါ့အဲ့ဒါလေးကြည့်ပြီးမျက်နှာပြတ်သွားတယ်ဟုတ်ပါဗျာဟင်ဗိဓမ္မာဆရာကြီးဗျာဒီလောက်သူများဟောပြောပြီးလုံနေတာကြည့်တော့မျက်နှာပြတ်တဲ့ဗျာတို့ဟိုဘယ်နဲ့ကဲပါနေလို့ဟင်ဒီမကြဲတော့ဟိုကဟိုပါတော့လာပြီးတော့ဒီမိဟာလို့ယင်ပါကလေးပုတ်ပြီးတော့ဟင်ကိုအောင်ညကိုအောင်ညနဲ့ခေါ်မှာပေါ်ရဟင်ဟင်လာခေါ်မှာပေါ်ဗျာလှုပ်ပြီးတော့ငွေစည်းကြီးပိတ်ထားတော့ဟင်တမလေးသိပြီထင်မရဲ့တော့နဲ့ဟိုကလည်းထိတ်လန့်ပြပါဆိုတော့ဟာအဲ့ဒီမိကဒုက္ခရောက်ပါပြီဆိုဖွင့်ကြည့်ရမှာပေါ့တန်ဖို့ပြအောင်ပါဗျာဘယ်လိုဘယ်လိုခင်ရပါပါဗျာဘာနေမသောဆင်းညမပါလေလာကြမှာပြီဟိုဘက်လဲဒီဘက်လဲနဲ့ဟင်အဲ့တော့သူ့တပည့်ဖြစ်သူခုချစ်ကျူကရိတ်မိလိုက်တယ်သူတော်ကောင်းစာတင်ရအလုံးစုံပါပါဆရာကြီးသူတို့ကံနဲ့သူတို့လာတဲ့ပုဂ္ဂိုလ်တွေသူတို့အကြောင်းတရားနဲ့သူတို့လာတာတွေသူတို့ဘဝဆရာကြီးမရှိလေဒီတက်ကောင်းရင်ကောင်းမယ်ဟုတ်ကလားမှန်ပါဗျာဟုတ်ပါဘူးဒီအဲ့တော့သူတို့ကိစ္စကိုဆရာကြီးဘာလို့ထည့်စဉ်းစားနေရသလဲအဲ့ဒါပြောတယ်အဲ့ဒီမှာသူတတိယဆိုတော့မျက်စိလေးမျက်နှာလေးပြန်ကြည့်သွားတယ်မှန်ပါဗျာသူတို့ကောင်းဆိုတာအဲ့ဒီကအလုံးလို့ဆုံးမှန်ပါဟုတ်ကလားဟိဟုတ်ပါဗျာဟိဟုတ်ပါအလိုဆုံးအဲ့တော့တို့ဘုမှာအဲ့ဒီနှလုံးမသားစိတ်ကဘုမှာမှန်ပါဗျာဒေါသဆိုတာအဲ့ဒီနှလုံးမသားမှုမကြည်ချမ်းမှုမှန်သမျှအကုန်ပြောတယ်ဟင်ငရဲ့ရောက်ချင်လားဗျာရောက်ချင်ကြလားငရဲ့ရောက်ချင်ပါဦးဗျာလွတ်ပလားလွတ်ပလားမလွတ်သေးပါဘူးသေပါ့မလားဟင်ဟဲ့မလွတ်သေးဘူးဆိုတာရောက်ချင်သေးတယ်ပြောတာနဲ့တူတူလေမရောက်ချင်ရုပ်လွတ်အောင်ရုပ်မှာပေါ့မှန်ပါတယ်မှန်ပါဗျာဟင်လွတ်အောင်မရုံနာထောက်ရင်တော့ရောက်ချင်ကြသေးလို့ပဲပြေးမနေနဲ့ပို့ကလားသွားမှမှန်သေးရတာနဲ့ပို့ကလားမလွတ်မှန်သေးရတာနဲ့လွတ်အောင်မရုံနာတော့ရောက်ချင်ကြသေးလို့ပဲ
ဘယ်လိုလုပ်ဖို့မှန်ပါဗျာမှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာဟင်ဟင်ပြီးတော့ตาတွေသမီးတွေမိသားစုတွေပေါ့ခင်မင်းစိတ်နဲ့အာကိုစိတ်နဲ့သိရင်လာခဲ့ตาသတာနာမချုံမလို့ပြိတ္တာသမီးဆိုသမီးနာမချုံမလို့ပြိတ္တာအိမ်ဆိုအိမ်ရာဆိုရာအဲ့ဒီဟာနေခင်မင်းစိတ်ကလေးကနောက်ဆုံးလက်စားတတ်ပြီးသိရင်တို့ပြိတ္တာပုံသွားရမယ်မှန်ပါဗျာဟင်ရောက်ချင်လားပြိတ္တာရောက်ချင်ပါလားလွတ်ပါလားแกมาจูนะมันลุอมมาจูซาบ่ผู้เปียปิโดหึปิโดดาดอตาเวตะมีเวดาดองาปิสีเวดาดอบาญาตะเตียอภิยวาเรมาติเนจาอติมูเนตุยิงเอราตุตริซัมผิดมาเวจัดซวยจิตแท้ยอมมาเวตาตะมีซวยเรปุกกว่าจัดดองผิดไหนอูตาตะมีไบแท้ตางกองตุกกองผิดมะล่ะเอตาตะมีไบแท้ตางกองตุกกองมาผิดไหนตาตะมีเนတသဲမိချင်းစက်နေတဲ့ခွေးတော်လကောက်ဝက်တော်လကောက်ကြက်တော်လကောက်အဲ့ဒီပဲလာဖြစ်မှန်ပါဗျာပုက္ကလာဟိရောက်ချင်းလားဗျာရောက်ချင်းပါဗျာဟင်ရောက်ချင်ပါဗျာအဲ့လွတ်ပလားတို့အောင်လို့ကြိုးစားပါပါဗျာဟိုဘယ်တော့ကြိုးစားမှာတော့စတော့စတယ်ဗျာအဲခုမှစာနေလောက်ကစတယ်ဗျာမင်းဝင်ကနေပြီးဖူးရဲ့မှန်ပါဗျာဝင်လူပါဗျာဟင်ပါတော့နေခွင့်အနီးမှာတော့ဘာတော့စပယ်ပြားလှမ်းလို့၆ပါမလားဟုတ်ပါဗျာဟုတ်ကောမလားဗျဟင်အဲ့ဒါတို့အာဟုသူဒုစရိုက်တည်းရသွားရလားမှန်ပါဗျာဟင်သူ့ကိုတတိနဲ့မှမတားနိုင်ရင်လေမှန်ပါဗျာကိုစိတ်ကိုမှယဉ်ကျေးအောင်မဆုံးမနိုင်ရင်ကိုပိုင်စိတ်ကလေးနဲ့ကိုမနေနိုင်ခဲ့ရင်ဟုတ်ကလားမှန်ပါဗျာလူဘဝနေတုန်းကတည်းကကိုစိတ်ကလေးနဲ့ကိုနေတတ်တဲ့ပုဂ္ဂိုလ်ကသေတော့ကိုစိတ်နဲ့ကိုသေရမယ်မှန်ပါဗျာလူဘဝတုန်းကကိုစိတ်နဲ့ကိုမနေတတ်လို့ตาမြင်ตาစိတ်ပေါက်ตาနှောင်ရောက်ဟုတ်ကလားတမိမြင်တမိစိတ်ပေါက်တမိနောက်ပါဟင်အဲ့လိုမြင်ရကြားရနောက်ကိုစိတ်ပါနေတဲ့ပုဂ္ဂိုလ်တွေကသူများစိတ်နဲ့หนีတဲ့အတွက်သိတဲ့ကာလကိုယ်စိတ်နဲ့ကိုမတင်နိုင်ဘူးဟင်အဲ့ဒါအဲ့ဒီအပေပုံဆွဲရရောက်ပါမယ်ဟုတ်ကလားဟင်ဟင်အဲ့ဒါတော့အာဟုသူကံတွေကသွားမှာကံအာဟုသူရဲ့သွားရလားဟုတ်ကလားတို့ဒီကူလာတာကြတော့ကံကုသူကလွတ်လိုက်တာထင်တယ်မှန်ပါဗျာအဲ့တော့တို့ဒီနေ့ဘဝကိုရောက်ဖို့ရအတွက်အတိတ်ကပြုခဲ့တဲ့ကံနဲ့စိတ်ကပဋိသင်္ဍေယူကနေသူတို့နှစ်ခုနဲ့လာရတယ်အေးလူတို့ငါတို့ဘာတို့တို့ပြောလေးပြောတာရှိရတော့အရင်ဘဝကမလှူလို့ဒီဘဝဆင်းရဲတာဒီဘဝလူမနောင်ဘဝကိုချမ်းသာမယ်ဆိုတဲ့ဒီစိတ်အစွဲတည်းရှိတယ်ဒီစိတ်နဲ့ဒီကုသကံကိုပြုတာမဟုတ်လားဟင်တခါတည်းတို့ဘုန်းကြီးတွေကလည်းရှိရနေဟောပါဗျာဝိတာခမာကြီးဘယ်လိုလှူတာဘက်နဲ့ညနဲ့ဒီကုသိုလ်လို့ရင်လူဘဝမှာဘယ်လိုခံစားရမယ်နတ်ပြည်ရောက်ရင်ဘက်နဲ့ကြီးဆိုတော့အဲ့ဒီမှာလဲတရေယူတာလဲပါမယ်ဗျာဟင်ဆုံးတရားနာရင်းနဲ့လေဟင်ဒုဖုံကြီးတွေဟောတာလေအဲ့ဒီကတည်းကလူပြည်နတ်ပြည်ကိုရေသက်တာချနာနတ်ပြည်မြေဆောင်ထိုးချဟုတ်ကလားကြီးသက်ခွဲ့တဲ့ချတာလားနတ်ပြည်မြေဆောင်ထိုးချဟင်ပြီးတော့ဇောတိကကြီးကဘယ်လိုလူလိုက်လို့တထွေကြီးဘယ်နဲ့ပါဘူးလားဇတိလာကြီးကတော့ဘာလူလို့ဘယ်လိုမပါဘူးလားအဲမင်းငကကြီးကတော့ဘယ်နဲ့လူလို့ဘယ်လိုကြီးနဲ့ပါဘူးလားအဲ့တော့ကြီးဇက်ခွက်ခရာကိုင်းနေဇောတိကတိုက်သွားလူနေပြီဗျပါလာရောဟင်ပါသလားတို့ဟာတွေတဲ့ပါပါပါဗျာဖို့ကလားဖို့ဟင်အဲ့တော့အဲ့ဒီပြုံးငါကံပြုံးငါအဲ့ဒီစိတ်အတိုင်းတို့သင်္ဃာနိကာလကျတော့ဒါကာမနမိတ်ဖြစ်နေကိုเจ้าလူเจ้าတိုင်လာပေါ်နေမယ်ခုံကြီးခေါင်းကြီးကဒါပြီးကတော်ဝဲကြီးနဲ့ခြေသေးချနေတဲ့ပုံကြီးတွေပေါ်လာနေမယ်ဟင်ဆိုလို့ဟိုဆိုလို့ဤမတာဖုံကြီးကခေါင်းကြီးကကတော်ဝဲကြီးနဲ့လာဟင်ကိုလူခဲ့တဲ့ပုံတွေလာမြင်နေမယ်အဲ့ဒီနေရာမှာတို့ပေါ်လာတဲ့ဟာတွေပေါ်ကိုဖြစ်ပြရှုကိုတလန်းနေစားတော်ဒုက္ခတော်နာတာတော်ဝိပါဒတိသာဆိုတာကိုပြုတ်တဲ့ကုသိုလ်ဟာမမြဲဘူးပျောက်သွားပြီဟင်ဟင်ပြီးတော့ဒုက္ခပြက်ကျသွားပြီဟင်ပြုတ်တော့မဲ့ကံကုသိုလ်ရှိသူကံစေတနာလဲအဲ့ဒီကောင်းကံစေတနာလဲပြုတ်တော့မဲ့ရှိတာမဟုတ်ဘူးလားပြုတ်ပြီဘူးပဲဆိုရှိဘူးဟင်ဒါရီသမီးတွေနဲ့ပြောရင်စိတ်တစ်မျိုးစေတနာတစ်မျိုးပျောက်သွားပြီဟုတ်ကလားတောင်ပြက်သွားပြီဟင်ကုသိုလ်ပြုတ်တဲ့ဘာရလိုက်တယ်လဲတဘောပဲတင်တယ်အရှင်ငွေတက်ကလေးပဲတင်တယ်စေတနာရဲ့အရှင်တက်ကလေးပဲရလိုက်တယ်ဘာရှိဘူးအဲ့ဒါကိုအနတ္တလို့ပြောတာမှန်ပါတယ်အဲ့တော့ကုသလာနေသတော်ဒုက္ခတော်အနတ္တတော်ဝိပါဒတိတို့ငါပေါ်လဲဒီသုံးချက်နဲ့မြင်အောင်ရှု
အလူကိုထုပေါ်တဲ့ဒီသုံးချက်နဲ့မြေအောင်ရှုပုဂ္ဂိုလ်ပေါ်တဲ့ဒီသုံးချက်နဲ့မြေအောင်ရှုဟုတ်ကလားအဲ့လိုရှုထားတဲ့ပုဂ္ဂိုလ်သားလေးရင်ပေကာဏိကာလအရိကာမနမိတ်မြင်လာလို့ရှိရင်လေကိုမြင်နဲ့ကိုပေါ်ကိုဒီသုံးချက်နဲ့မြေအောင်ရှုကိုတူထားတဲ့ဝတ္ထုပစ္စည်းတွေမြင်လာရင်လည်းဒီသုံးချက်နဲ့မြေအောင်ရှုဟုတ်ကလားဟင်အဲကိုအလူကိုပစ္စည်းကိုကိုဝတ္ထုကိုအလူခံထားတဲ့ပုဂ္ဂိုလ်တွေရင်လည်းဒီသုံးချက်နဲ့မြေအောင်ရှုဟုတ်ကလားအဲ့လိုမြေအောင်ရှုလိုက်ပြီဆိုတော့မှဒီစေရနာဒီအကြောင်းကံ၃ချက်ဖြစ်ပေါ်တော့ကစေရနာကထည့်ရင်ထက်တဲ့လောက်လူဘဝနဲ့ထိုင်ရင်လူဘဝနတ်ဘဝနဲ့ထိုင်ရင်နတ်ဘဝကတိနမိလာပေါ်တာတို့ရဲ့စေရနာကတော့အတိတ်တုန်းကပြုတ်ခဲ့တဲ့ကံပြီးလူဘဝနဲ့ထိုင်လို့ခုလူပြည်ကိုလာပြီးတော့ပေါ်တာမဟုတ်ဘူးလားအဲ့ဒီမှာလူပြည်မှာကိုယ်ဝင်စားရမယ်မိဘတွေရဲ့မျက်နှာတွေကိုယ်ခံစားရမယ်အတုံးဆောင်ပစ္စည်းတွေဟုတ်ကလားဗျာဒါတွေပေါ်လာနိုင်မယ်ပေါ်လာတဲ့ခါလေးမှာအဲ့ဒီကိုပေါ်ပေါ်လာတဲ့အဲ့ဒီဂတိနမိတ်ကိုသွားမယ်ဂတိနမိတ်ကိုသွားမယ်လမ်းလေးပေါ်ကိုအာယုံလေးဆိုင်နေတော့အသက်ထွက်သွားရင်ဒီလူဘဝကိုဒီလိုလူတွေလာဖြစ်တာအဲ့တော့အတိတ်ကံတော့ငါသေကံနေ့မှာကာနစိတ်ကပို့လိုက်တာထင်တယ်မိခင်ဝင်ပိုက်တဲ့ကြတော့ဥဒုနဲ့အာဟာရကပြုတ်ပြင်ပေးလိုက်တာထင်တယ်ဟင်ဥဒုရဲ့အဘူးအေးကြောင့်တို့ယုတ်ဟာတိတိလေးရနေမိခင်ဝင်ပိုက်တဲ့ကြီးလာတာမဟုတ်ဘူးလားဟင်ပြီးတော့မိခင်ရဲ့စားတဲ့အစာကိုတို့လက်ဒူတဲ့ကိုရောက်အောင်ချက်ကနေပြီးတော့တဆင့်ကျိုးတဲ့သွေးပြီးတော့အာဟာရတတ္တိကိုသွေးယူလာမဟုတ်ဘူးလားအဲ့တော့ဒီလူဘဝရောက်လာတဲ့နေရာဟိုဘက်ကကံနဲ့စိတ်ဒီထဲမှာမိခင်ဝင်ပိုက်တဲ့မှာဥရုနဲ့အာဟာရမဟုတ်ဘူးလားဒါနဲ့တို့ပဋိသန္ဓေကောင်ဖြစ်လာတယ်ဒီကနေလူဘဝရောက်လာတော့အပြင်ထွက်လာတော့လေမိခင်ကပဲကံနဲ့ပြုပြင်ပေးရတာမိမိကိုယ်တို့ကံနဲ့စိတ်ကနှူးညံ့နေတဲ့အတွက်ဟင်ဥဒုကြောင့်ကြည်ပြင်းရမယ်ယုတ်ကမခံနိုင်သေးတဲ့အတွက်မိခင်ရဲ့ကံနဲ့စိတ်နဲ့တို့ပြုတ်ပြင်ပေးနေရတာတင်တယ်။မှန်ပါဗျာ။တို့ကတော့ဘာနဲ့ပြုတ်ပြင်ပေးနေနို့မခံနိုင်ရင်မခံနိုင်စိတ်ပေါ်လာမယ်ပေါ်လာတဲ့အတွက်ထငိုလိုက်မယ်ဒါတင်တယ်။မှန်ပါဗျာ။မိခင်ကအဲ့ဒါကြည်ပြင်ပေးရတာတင်တယ်။မှန်ပါဗျာ။ဟင်မှန်ပါဗျာ။ဟင်မောက်ရကနေပက်လက်လမ်းကြီးရင်ပက်လက်လမ်းရကမောက်ချင်းရင်တို့မှုချီဆိုသေးဆိုအနှိမ့်ပိတ်တဲ့နေရာကမနေနိုင်ရင်နို့ဆားရင်ပုတ်ကလား။မှန်ပါဗျာ။အဲ့ဒီကကြတို့စိတ်ကလေးကအဲ့ဒါမခံနိုင်တဲ့စိတ်ပေါ်လာလိမ့်မယ်။ပြင်ပေးစီလို့တဲ့စိတ်ပေါ်လာလိမ့်မယ်။အဲ့ဒီကငိုပေးလိုက်တာကံမဟုတ်ဘူးလား။မှန်ပါဗျာ။အဲ့ဒီမခံနိုင်တဲ့စိတ်ကစိတ်မဟုတ်ဘူးလား။ဒါလေးနဲ့တို့လာခဲ့ရတယ်။ဟုတ်ကလား။ဦးတို့နဲ့အာရာကအပြင်ကနေပြီးတော့မိခင်ရဲ့နှုတ်ရေးလာ။ပြီးပြီးတော့အပြင်ကခုနကပြောတဲ့ညအေးနေပူဟုတ်ကလား။မှန်ပါဗျာ။တက္ကတို့ဆောင်းအေးလွေပူဟုတ်ကလား။ဒါနဲ့တို့ရုပ်ကိုကြီးထွားလာအောင်တို့လှုပ်လာလို့ခုဟောကံကောင်းနေစိတ်ကောင်းနေဥရုကောင်းအာဟာရကောင်းနေဖြစ်လာကြပြီဟုတ်ကလားဗျာအဲ့တော့အတိတ်တုန်းကလည်းတို့ကံသိဥရုအာဟာရနဲ့ပြုပြင်ပေးလိုက်လို့တို့ဘဝတစ်ခုထူထောင်မိလာပြီလက်ရှိထူထောင်ထားတဲ့ဘဝကိုလည်းအဲ့ဒီကံရဲ့အမွေကိုကံနဲ့ပဲပြန်ခံလို့ရမယ်ကိုရလာတဲ့အမွေကိုကြည့်ထွားအောင်လုပ်တော့စိတ်နဲ့ရလာတဲ့အမွေအဲ့ဒီတုန်းကလူတို့ကစိတ်ထားအတိုင်းဒီမှာလာပြင်ညင်စရိုက်ပေါ်လာလိမ့်မယ်အဲ့ဒါစိတ်ကြောင်ရတဲ့အမွေစိတ်ကတို့အမွေခံပြီးပြန်ပြီးတော့ကြီးထွားအောင်ပြုပြင်ပေးရမှာမဟုတ်ဘူးလားဥရုကြောင်ရတဲ့အမွေကိုဥရုနဲ့ပဲတို့ပြုပြင်ပေးနေရတာမဟုတ်ဘူးလားအာဟာရကြောင်ရတဲ့အမွေအာဟာရနဲ့တို့ပြုပြင်ပေးနေရတာမဟုတ်ဘူးလားဗျာအဲ့တော့ရရှိတဲ့ဘဝကိုလည်းဒါနဲ့ပြုပြင်ပေးနေရတယ်ဟုတ်ကလားအဲ့တော့တို့စိတ်ကိုတော့ကံနဲ့စိတ်နဲ့နှစ်ခုတောင်းယူရတယ်ကိုကြတော့ကံရောစိတ်ရောဥရုရောအာဟာရရောလေးခုလုံးပြင်ပေးရစိတ်မှာဥရုအေးလို့ဘူးလို့စိတ်မခါဘူးဟင်ဘာသမင်းဘာဟိသာသာစိတ်မစားနိုင်ဘူးရှာနဲ့ကူနဲ့သာစားနိုင်မှာစိတ်ကဖေးရနေပြီးတော့ကောင်းတယ်ဆိုတဲ့ဟိုတိရုံမဲ့တန်နိုင်တယ်အဲ့တော့စိတ်ကိုတော့သင်္ခါရကကံနဲ့စိတ်နဲ့နှစ်ခုပြုပြင်ပေးရတယ်ဟင်မနောကံနဲ့အတွေးကြမနောစိတ်ကလေးမဟုတ်ဘူးလားဟင်တို့ရှိနေတဲ့ယုတ်ကြီးကိုတော့ကံကလည်းပြုပြင်ပေးရမယ်စိတ်နဲ့လည်းပြုပြင်ပေးရမယ်ဥဒုနဲ့လည်းပြုပြင်ပေးရမယ်အဟာရနဲ့လည်းပြုပြင်ပေးရတယ်ဟုတ်ကလားဗျာအဲ့တော့အဲ့လိုတို့ခုဘဝကိုပြုပြင်ပေးနေတဲ့ချိန်လေးကိုရှေ့လို့လည်းဒီတိုင်းရဘဝရကြအောင်မယ်ဆိုရင်ဒီလိုကြီးပဲပြန်ပြုပြင်ပေးနေရတယ်ဦးမယ်အခုဒီဘဝကလုံးတဲ့ကံဟိုမပြသေးရင်နောက်ဘဝလည်းဒီကံကအမွေထခံအောင်မှထင်တယ်ဒီဘဝကစိတ်မပြသေးရင်နောက်ဘဝလည်းအမွေခံအောင်မှထင်တယ်ဟင်ဒီဘဝကဥရုနဲ့အာဟာရနဲ့ပြုပြင်ကြတဲ့ဟာကိုလည်းကိုယ်လည်းပြန်ပြုပြင်အောင်မှထင်တယ်။မှန်ပါဗျာ။ဥရုရှိတဲ့နေရာတို့နေအောင်မယ်အာဟာရရှိတဲ့နေရာတို့နေအောင်မယ်ပုတ်ကလာဗျာ။မှန်ပါဗျာ။အဲတော့ဒီအရင်ကလည်းဒီလိုပဲ
ပြုပြင်ပြီးလက်ဆင့်ကမ်းလာတာဘဝကြီးကိုမှန်ပါဗျာဟင်မှန်ပါဘာပေါ်မိကြီးမရှိတဲ့အိမ်လိုပဲတို့ငယ်ငယ်တုန်းကတော့မိကြီးရလို့ရှိတာမှလို့ဟဲ့တို့မိကလာမှန်ပါအင်းမှုလေးနဲ့လေအဲ့ဒါမိုးရင်းကြရတာမဟုတ်ဘူးဗျအဲ့တော့မိကြီးရှိမရှိတဲ့အိမ်ဟာဟို24နာရီဟိုမိအမြဲဟိုထိုးထားရတယ်နဲ့ဟင်မိအမြဲရှိနေရတယ်ဗျဟွန်း24နာရီလေပေါ့ဆောင်မိကြီးမရှိတဲ့အိမ်မှာမိအမြဲရှိရတယ်တို့လည်းမိကြီးဆိုတဲ့အလင်းရောင်မရှိတဲ့အတွက်တို့အတိတ်ကနေခုချိန်ထိဘဝ30ပြီ30 30ပြီ30ဟွန်းဒီမိဘွားလေးနဲ့မိဆက်လာမှာမဟုတ်လားမိကြီးမိချောင်လေးနဲ့ဟဲ့အချင်းလည်းဆက်ခဲ့ကြပြီမော်သေးဘူးလားအခုတကူကလည်းပြုတ်ပြင်းလိုက်ရတဲ့ကံနေမော်သေးဘူးလားဟွန်းကျုပ်ကြီးဆိုရင်ထိုင်ရကမသက်သာတော့ဒီဘက်ထိုင်ရကဟိုဘက်ပြောင်းပေးရတယ်ကိုဘက်ထိုင်ရကဟိုဘက်ပြောင်းပေးရတယ်ထိုင်လို့မကထိုင်လို့မရတော့မတက်ရပေးရတယ်မင်းဘာမတက်ရပြုတ်ပြင်းပေးတာတော့တခါဖွားကခံနိုင်လို့လားအဲမခံနိုင်တော့ဇင်းညာလျှောက်ပေးရတယ်ဇင်းညာလျှောက်ပေးတော့ခြေသလုံးကခံနိုင်မလားအဲမခံလို့ပြန်ထိုင်ပေါ့ငဲ့ထိုင်တော့ဒီမှာကခံနိုင်မလားအဲမခံလို့လဲလျောင်းပေါ့အဲတော့တောင်းလဲလျောင်းတော့ဒီဘက်ကအယိုးတွေကခံနိုင်မလားအဲမခံနိုင်ဟိုဘက်ဆောင်ပေါ့ကိုယ်ကဆောင်လို့မခံဟိုဆောင်ရပါမယ်တော့ခံနေသလားအဲ့တော့ပြက်လက်လံပေါ့ဖဲ့ပြုတ်ပြင်းပြင်းနေရတာဟင်တိရဲအိုက်ပါတယ်ဆိုတော့ရီထချိုးပြရသေးတယ်ဟင်ချမ်းပါတယ်ဆိုတော့တခါတို့အနွေးတွေထခေါ်ပါသေးတယ်နှီးတုံပါသေးတယ်ဟုတ်ကလားအဲတခါတော့ဆာပါတယ်ဆိုတော့အဲတခါတော့ဝါခွန်ကျွရသေးတယ်ကလေးတွေဆိုသေးတို့ဝါကျွရတာတယ်ဟင်ဒီတိုင်းကျွဒီတိုင်းကျွရတာကတို့ကိုတို့ဝါကျွရတာလားဟုတ်ကလားအဝါကျူရသည်ဟင်ဒါပြီးဟိုစာလုံးမှမသိဘူးနောက်ဖေးသွားပြီးသားမအောင်တော့ထသွားပြရပါဟင်ဟင်ဒီလောက်ဒုက္ခရောက်တာကျင်နိုင်သေးဘူးလားဟင်ကျင်နိုင်သေးပါဘူးလို့ကြတော့ပါဗျာဟင်ဟုတ်ကလားဟင်ဟင်အဲကိုတို့တို့အိမ်ကဟာကြီးလူပမာကြီးပြုလို့ပြုစီရတော့ပဲလို့နေတော့တလဆိုရင်ပဲနေတော့ဒီစီရင်လာတာဖုံများဝင်နေသလားခုံမနာကလေးများအောက်ဖိုးကြည့်သားမအောင်ကွာဖုတ်ထင်းနဲ့တလာတော့ပြူသူရရင်ပဲနဲ့တော့ကျင်းလားဗလားဟုတ်မကျင်းတာသူထင်းနဲ့ကိုရင်ငါဟာကြီးတလာတော့များနာရာရှိဖြစ်နေတော့ပဲနဲ့တော့ကျင်းတာတယ်မဟုတ်လားဟုတ်ဟုတ်ကလားဟင်ဒီစီချင်းမီကြာလာပြီငွေရလဲငွေကုန်ကြီးကြကလည်းများပြီဆရာဝန်ပေးရတာလည်းများပြီဟင်ဟင်တခါရပြုစွာပါများတော့မြတ်ပြုဟောပဲနဲ့ဘေးလူတွေလဲပင်တို့ဟင်တိမ်မာဖြင့်လဲလားဘေးလူတို့အဲ့ဒါကြတော့တိမ်မာဖြင့်လဲဘေးလူတို့ဖို့မုန်းလည်းရတော့ဟုတ်ကလားအဲကိုအိမ်ငါဟာကြတော့တလားတော့ဆိုမုန်းကိုကိုကိုကြတော့မုန်းလားမုန်းပါဗျာဟောဘယ်လိုရှိပြတော့ဖို့ကိုကိုပြုပြင်ပေးနေရတာတဲ့ကဲတန်းပါဗျာဟုတ်ကလားဟင်ပြန်အဖွားတင်းနေချစ်တယ်ဆိုတာဘယ်နှခါများကြည်တွန်းပေးတော့ဘယ်နှခါကြည်တွန်းပေးတော့ကြည်တော့မပြောဘူးဟုတ်ကလားအဖိုးကြတော့ကိုကိုကိုကြတော့ဟုတ်ကလားပြီးတော့ဖွားတင်းမိချစ်တယ်လားပြောတာဘယ်နှခါများဘာတော့ဝါပြီးတော့ခွန်ပေးတော့ဟုတ်တယ်မပြောရတော့အဖိုးကြတော့ကိုကိုကြတော့ကိုကိုကြတော့ဝါဆိုတော့ဟုတ်ဗျာတိုင်းဘသူ့ဘူချစ်တော့ကိုကိုကြရတယ်ဟုတ်ကလားဗျာအဲအဖွားတင်းမိဘယ်နှခါများနောက်ဖေးလိုက်တယ်ပြီးတော့ပြေပါဗျာအဖိုးကြတော့ဟုတ်ကလားဗျာမင်းမေးဘူးလားဟုတ်တယ်တိုင်းပါဗျာဘယ်တော့မလဲဗျာဟေးပဲလည်းတော့မုံမေးဘူးလားဟုတ်ပြေလို့ရတော့ဘူးမုံနေခုနဲ့တူပါတယ်ဟေးဟေးတီလာကြည့်ပြုပြင်ပေးနေရတာမုံမေးဘူးလားဟေးတိုင်းပါဗျာမိုးသေးပါဗျာသိနာပဲရှိပါသေးတယ်တို့ပါတပြာမမိုးမေးပါဘူးဟင်ဟင်ဟောကလာအိမ်ကြရင်ဟိုဘာလို့မရကခိုင်နာကချော့လို့ရတယ်ဟဲ့ငါကိုရိုကြီးရှိမှလည်းကားပြောတာပါဆိုတော့ကိုကိုကိုကကြတော့ချော့လို့မရဘူးဗျဟိုကြတော့ရွေးတိုက်ပြီးကိုကပူပူပြီးနာပြမှာဘယ်လိုခံနိုင်မှာမလားဟင်ခံနိုင်မှာမလားကိုကိုကိုကြတော့ဟိုကြတော့ကိုယ်တော်ကြီးရှိကိုခုနကတင့်ပြီလို့ပြောတဲ့ဟာကြီးတော့တိရောပေါ့ကွာဟင်ပူပြီးနာပြမှာဗျခန္ဓာကိုယ်ကြီးကတင့်နေတို့ခံနေမှာမလားအရွှေတိုက်တော့မှာခန္ဓာကိုယ်ကြီးတို့ဟင်အဲမရတာတောင်းမှလို့ရတာကိုခန္ဓာကိုယ်ကိုတောင်းမှလို့ရတာမဟုတ်ဘူးဟင်ပူပြက်ပြလိမ့်မယ်ဗျကိုနာပြလိမ့်မယ်ဗျ
တက်ပဲနဲ့တော့မှန်ပါရဲ့ဗျာမုံနေဘူးလားမုံနေပါဘူးလို့ပြောပါလေမင်းတို့ရတော့ဘုရားဟောဟေးဟေးအဲ့တော့ဒီလိုပြုတ်ပြင်းနေတဲ့ဒုက္ခကလွတ်ချင်ရင်အဲ့ဒီပြုတ်ပြင်းနေတဲ့ဒုက္ခကလွတ်တဲ့နေရာအတင်္ကတာဆိုတာနိဗ္ဗာန်မဟုတ်ဘူးလားအတင်္ခါရဆိုတာမှန်ပါရဲ့အဲ့အစွဲမရှိပါဘူးဟင်ရှိရှိသမားဆွဲတွေကိုယ်ကြောင့်ဖြစ်ထားကြီးတယ်သူများကြောင့်ဖြစ်တာတခုမှမရှိဘူးဟင်မယားယူတာလဲကိုယ့်ဘဝကိုချစ်လို့ယူတာသူ့ချစ်လို့ယူတာဖြစ်မနေနဲ့ဦးလေယူတာလဲကိုယ့်ဘဝကိုချစ်လို့ယူတာသူ့ချစ်လို့ဆိုတာလကားသွားလိမ့်နာဟုတ်ကလားဟဲ့ဟင်အဲ့တော့ကိုယ်ဒီဒီကိုယ့်ဘဝလေးကိုတာရောက်အောင်ဖြောင်းကြီးအောင်ချမ်းကြီးအောင်ပြောအောင်ရှင်အောင်ဆိုပြီးတော့တို့ဒီလောက်ထိပြုတ်ပြင်ပေးရတာသူကဒုစကားဘယ်လောက်နားထောင်လဲနားထောင်တာတသိန်းငါးပါအောင်ဟဲ့ကောင်းလေးမတော်ဘူးဆိုရလေဦးမယ်တို့တသိန်းနဲ့ဆိုသည်မနာနဲ့ဆိုလို့ရရသလားမအုံနဲ့ဆိုတော့ပြောလို့ရသလားဟင်မညောင်းနဲ့အုံငါအလုံးများသေးလို့ဆိုတော့ရသလားနင်းဒီနေရာအတာလေးနဲ့ဆိုတော့ရသလားပြည့်တသိန်းနဲ့ဆိုသေးဒုက္ခနာဖို့သူ့လိုတာလိုက်နေရတာသူကတို့လိုတစ်ခါမှလိုက်ဘူးမုံသေးဘူးလားမုံနေမှာအိတ်ကအိတ်ကပြီမဲဖို့တော့ဟင်တို့ရှိသူ့သွားပြောမတော်မတရားပြောတာအဖို့အိတ်ကပြီမဲမင်းတို့ဟေ့ဒီရတိရောကြာဟောပါဆရာဟေ့ဟေ့အဲ့တော့ဒုက္ခတော့တို့ဒီတော့ဒီကိုကိုကြီးပြုတ်ပြင်းပေးနေတာခြင်လုံးအာကြီးတော့မုံဝကောင်မှမတည်တာမှန်ပါတယ်အဲ့ဒါကိုကိုခြင်လုံးအာကြီးလို့မုံဝကောင်မှမတည်တာဗျမှန်ပါတယ်ဟုတ်ကလားမှန်ပါတယ်အဲ့တော့တို့ဒီရာကိုအမုံကလွတ်ခြင်းတော့လေဒီသင်္ခါရပဲသင်္ခါရအနေနဲ့ရာလွတ်ခြင်းဒီသင်္ခါရပဲခိုင်းစားရမှာတယ်မှန်ပါတယ်အဲ့တော့တို့ဒီအမှုမဲ့အမှားမဲ့တတိမပါဘဲနဲ့ပြုတ်လို့တဲ့ကိုမှုနှုတ်မှုတတိမပါပဲပြုတဲ့စိတ်လို့ဆိုတဲ့ကြံစီမှုဟုတ်ကလားတတိမပါပဲဥဒုနဲ့ပေါင်းသိမ့်ပြီးသွာလာနေမှုတတိမပါပဲခုနအာဟာရဆိုတဲ့စားတော့မှုတွေကိုသွားနေရင်တို့အကုသိုလ်စိတ်နဲ့ကျက်စိတ်နဲ့စားနေရင်ကျက်စိတ်ပေါက်သွားတဲ့အတွက်တေဂာနိကျက်ထဲပေါ်မှာဟုတ်ကလားတတိမပါတဲ့အတွက်အပေလေးပုံကိုတို့ရောက်တယ်အကုသိုလ်ပြောတာလေတတိမပါပဲကုသိုလ်ပြုနေရင်တို့လူဘဝနာဘဝမှာအပြုတွေထပ်ခံအောင်ပါပဲဟေ့တတိမပါပဲအတိမပါပဲရှုမှုပွားမှုတို့ဘာတော့ဂုံတော့ကိုင်သုဒ္ဓကိုင်တော့ဟုတ်ကဲ့တို့ဟိုရံကုန်ပြောပြောနေဆိုရင်တော့ပတိသိတာကိုဘကဝါချိန်ကျိုးတဲ့စပိန်ချိန်ကျိုးတဲ့တစ်ခုပြီးတစ်ခုလဲတာချင်းလဲပါတိရောစပိန်ညာအဲပတိပတ်တပတ်ကြီးလဲနေတဲ့အထဲမှာတတိနဲ့အတိမသွင်းရင်အဲ့ဒါဘကဝါချိန်ကျိုးတဲ့ဗျာဟုတ်ဗျာဟေ့တယ်ပါဗျာဘကဝါချိန်ကျိုးတဲ့ဘွားရင်ဘယ်လိုတို့ဟေ့ပါမာယာမမဟုတ်ဘူးဒီအဲခုနကတတိတီလို့ဂုံတော်လေးတော့ပဲအာယုံပြုနေတော့ဒီဂုံတော်အရာပူဇော်ဒုက္ခံလိုက်တယ်လို့ငါလည်းပူဇော်ဒုက္ခံလိုက်အောင်ဖခင်ကားတို့တိန်တော်တာရရဆိုငါကိုယ်တိုင်လွတ်မြောက်အောင်ကျင့်နေတယ်လို့အများလည်းလွတ်မြောက်စေရမယ်ဒီလိုမဟုတ်ပါဘူးဗျာဘုသောဘောတရားငါကိုယ်တိုင်တစ္ဆာလေးသာသိတယ်လို့အများလည်းငါတို့သိစရာဒါမဟုတ်ဘူးလားဘုသောမောစီယာငါကိုယ်တိုင်သင်္ခါရနယ်ပယ်ကလွတ်မြောက်တယ်လို့ငါဝိညာဉ်အားလုံးနဲ့သင်္ခါရနယ်ပယ်ကလွတ်မြောက်စေရမယ်ဒီလိုမဟုတ်ဘူးလားဟုတ်ကလားဟုတ်ပါတယ်ဗျာအဲ့တော့သူလမ်းစဉ်အတိုင်းသူကုံပွားပြီလို့ရှိရင်သူကုံနဲ့သူယေရှုတိလို့ရှိရင်ဒုလဲအဲ့ဒီသင်္ခါရနယ်ပယ်ကနေအသင်္ခါရနယ်ပယ်ကိုရောက်အောင်သွားမယ်ဒီထိသွားမှာသာဟုတ်ကဲ့ဒါမှမဟုတ်ပဲဂုံတော်ဂုံတော်တိုင်းပွားနေရင်တို့ဒီစိတ်နဲ့တည်းဓမ္မဘုံရောက်သွားမှာပေါ့ဓမ္မဘုံရောက်တော့ဓမ္မစိတ်နဲ့ဓမ္မကိုယ်ကိုပြုတ်ပြင်းမခံရဘူးလားခံရအောင်မှာပဲလွတ်ပါမလားသင်္ခါရအဲ့တော့တတိမပါတဲ့ကံကုသူတတိမပါတဲ့ညာကုသူတတိမပါတဲ့တန်ကုသူလဲတို့သင်္ခါရနဲ့ပဲကမလွတ်နိုင်သေးဘူးဟုတ်ကလားဟင်တို့တတိမပါပဲနဲ့ပြုနေတဲ့ကုတို့ဒီဟိုကျက်တမစက်တမမဟုတ်ပါဘူးဗျာကျက်ဖတ်ကိုကျက်စိတ်ကျက်မှန်နဲ့စားနေတယ်ကျက်တမှုပါပဲအဲ့တော့ကျက်တယ်မကကျက်တတ်တာကကျက်ဟုတ်လို့ကျက်လို့တတ်တာကောင်းပါတယ်ဒီကျက်ဖတ်ကိုကျက်ဆိုတဲ့စိတ်ကြီးနဲ့စားနေတာကသာလေးဟုတ်တယ်ကျက်တယ်မက40တာလောက်ကြည့်တဲ့တကောင်ကိုတခါပဲတတ်ပါတယ်တို့က၄၀သားမဟုတ်ပါဘူးတစ်ဖက်ကူပဲဘယ်နှခါတတ်နေတယ်လဲကျက်ဆိုတဲ့စီရင်နာနဲ့တတ်နေဟင်ဒီစိတ်နဲ့သားနေတို့အကုသို့ကံအကုသို့ပဲပဲဟင်သွားဦးမယ်ဒီကံนี่ကျက်သိပ်ဆွဲရင်ကျက်ထဲရောက်မှာသူအစားခံရတဲ့ကျက်ကပို့မှာမဟုတ်ဘူးအဲ့ကျက်ဆွဲကပို့မှာပွက်လဲဒီလိုပေါ့ဟုတ်ကလားဟင်ဟင်အဲ့တော့တတိမပါတဲ့ဟိုကံစိတ်ဥရအာရသည်အပေကိုရောမပို့နိုင်ဘူးလားငရေကိုပို့နိုင်တဲ့တတိမပါတဲ့ဟုတ်သင်္ခါရကတင်တယ်ဟိဟင်တိရိစ္ဆာန်ပုံမှာလည်းတတိမပါတဲ့သင်္ခါရကတင်တယ်ဟိပြိတ္တာပုံမှာကောတတိမပါတဲ့သင်္ခါရကတင်တယ်ဟိအတုရကေပုံပုံမှာကောတတိမပါတဲ့သင်္ခါရကဖဲ့တော့တို့ဒီပေါက်ပြီးသွားပြီးအပြုပြင်ခံခြင်းခံခြင်းအထက်ပြီးတက်ပြီးပြုပြင်ခံခြင်းခံခြင်းဘဟုဖြစ်တဲ့လူဘဝမှာပဲပြုပြင်ခံခြင်းခံခြင်း
他表面看见那边面，表面看了要麻烦。哎，那表面木那个六千元，白等下那六六，到底么老难了他里边？嗯，这如果要的，你等下那六六要完了。刚刚来弄你要麻烦，过木弄木的嘞，还弄个麻烦，再搞个弄个麻烦，哎。给你妈妈拉黑路皮的路丁卡拉给你拉呀呀哈就到呀哈丁卡拉给你拉呀呀不都妈给你呀小家就到小家丁卡拉的路啊巴黎欧美呀没妈就到没妈丁卡拉的路啊巴黎欧美呀但你没信任哎丁卡拉的妈的呀奥运多人多那多少钱奥运什么多人什么叫奥运家都不没有不可能但你呢哎丁卡拉的路大人有别人没得个就比我多点呀，要你没？不个啦，不呀？哎，本来都要钱的，要钱的话我们就把它没有了。嗯，要钱不啦？要钱嘛，要钱嘛，要钱嘛，不呀？啊，花的没银啊，你多嘛了？别啊，你多嘛了？要嘛？哪个别啊？别买几栋，花的没银啊？哎，我帮他买一栋铺咯，把路来得及。他不帮你吃嘛也不咯，叫我不装完了来得及个，我都不懂会多少看我，先去干了，打怕别了，我乖，对，都是给你的，我表弟表，我问你表哥没呀啊？对，表哥没呀啊？再对我表弟表哥哥没呀啊？我问你这些的，再给来的年年啊？从我培养工作方面过来培养给都。培养起呀，恁比来奥个，谁看中我了？三哪的路口，弄对阿星，哎，路不公家的，第一扫的公，这样嘛，拍家呀的，哎喽，三家不公的要个，不结婚多出来看我拍的这，哎喽，哎里来的几个，哎家伙的包家被那些阿家喽，都哎阿追几个为的为人家死的，都弄阿个那个阿没出来看一个抢姑哟的呀，别炒股回来要没变多，就就应该落落来的了。都啊，好不呀？哎，都落后呗，当那个新没容易啊。哎，哎，落这钱有多啊？的呀？哎，都是容易过好，这钱呢骗来的了呀？骗不了，都啊跟民众二姐妈说了，啊，这场的俺培养皮皮马一干皮把人第三遍的，哎，二都没加把子，打死了跟民众不皮点的，没加不了呀？不可能的，不会的，他不会酿造什么？酿造后边做的米那边啊，路边没不啦？哎，酿造厂后边过的米那边啊，路边没不啦？没有啦，没有路边。哎，哎，到金门就到别店到别家里不中，哎，到土地厂昂的包，他家都多啥的，金门就昂太硬了。哎，到后边我准备在茅山包里。我让你妈妈好看，好个啦！就一点路啊，边路啊，要不呀？真要不咯？哎呦，哎，你起码也没有害你路，路一百路，我看面要加一边，就过好为的为了，好了，这个叫老干的多好，哦，来不完没得路，专门一车比来不完了，好，别讲一条路，我巧后边边跟孟军熬家了，没边没得路就边个样子不？你那欧巴说他们走路我比来多啊？哎，哎。我家老几边都怕弄的那弄的嘛，就把他妈的面垃圾插入的培养皮往进，表弄么干表弄毛巾了，你咱们啊培养皮干的边啊，欧尼该做到哪了？都服我，都服我，别路都不帮他了，那天看他那边别路恐怕了，就伊那边了，顶没人安的，别路恐怕了，嗯？不嘛，我路那边。我爸妈老家，这挨着的，丁卡拉那边那个，阿丁卡拉那边个六千了，你丁卡拉包的，你准备用你的嘛？都表达开眼的了，六片的六丁卡拉嘛，六啊不六八的了，六千那六三嘛三，阿妈不来，妈爷妈在闹嘛，第八的，妈六弟的弟弟，哥们弟弟的，妈白六弟弟弟弟老弟，哥们弟弟的，妈六弟的弟，妈娘哥们弟，弟亲的六弟，哎啦哥们弟，妈不。白露地嘛，这样一种包，那那康，我有地啥也白露牛肉，哎，加个白地呗，白露啥东西哦，菜鸡，啥咱那养啥那葱来着，哎，看见妈子老弟，大风山里的地嘛老了，哎，那个白地呗，
ခိန်မောင်ရယုတိသာငယုတိကမထာတိုင်ရေငယုတိစတဲ့အကြောင်းပြရမှာပါဗျာခိန်နဲ့သာတော့ကချိုးတယ်လူတိုင်းသိတယ်ဟုတ်ကလားဘယ်လိုချိုးတော့လိုက်သောင်းခိန်ခိန်နဲ့သာမှတ်တဲ့ပုဂ္ဂိုလ်ခိန်နဲ့အကြောင်းသိရမှာပေါ့ဘာမှမသိဘူးဘယ်မှလာမှမကြဘူးဟုတ်ကလားအဲ့တော့တို့ဒီကိုပြုလုံနေကြသင်္ခါရတွေကိုတတိလေးတင်ပြီးမှတ်ဖို့ဒါလေးတစ်ခုပဲပြောနေတို့ပြောနေတယ်များတရားပေါ်ကြီးဘယ်လောက်များနေတယ်ဒါလေးတစ်လုံးပြောနေတာထင်တယ်ဟုတ်ကလားတတိလေးထားလို့ဆိုလဲတတိထားလို့လိုက်ရင်ဒီဝရိယနဲ့အတိပါမှာပဲမဟုတ်ဘူးလားအဲ့ဒီသုံးမျိုးကတတွဲတွေပဲတန်ရတန်ရနဲ့နှိုးစော်လိုက်မယ်ဟင်အတူတူတောင်းဖို့ဘုရားရှင်ကသူ့ဒီမဟာပရိပတ်